မင်္ဂလာပါခင်ဗျာမကြာတော့တဲ့ရပိုင်းအတွင်းမှာပဲ2018ခုနှစ်ကနှုတ်ဆက်ထွက်ခွာသွားတော့မှာဖြစ်ပါတယ်2018ခုနှစ်ကိုလည်းပြန်လှည့်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ရင်ခုန်စရာစိတ်လှုပ်ရှားစရာတွေနဲ့မယုံနိုင်စရာတွေကပြည့်နေလို့နေပါတယ်2018ခုနှစ်အတွင်းမှာပဲသမရ20ပြောင်းလဲသွားခဲ့ခြင်းလက်ပေးလက်ယူကိစ္စတွေကိုအတိုင်းအတာတစ်ခုထိထိရောက်စွာအေးအေးယူလာနိုင်ခဲ့ခြင်းတို့ကအစပြုပြီးတော့ပြည်ထောင်စုဝန်ကြီးဌာနလက်အောက်မှာရှိတဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်ထောင်စုအစိုးရအဖွဲ့ဝင်ဝန်ကြီးဌာနလက်အောက်ကိုပြောင်းရွှေ့ဖို့အတွက်စီစဉ်နိုင်ခဲ့ခြင်းတို့အပါအဝင်တမရော်ကသူ့ရဲ့လက်အောက်မှာရှိတဲ့စစ်တိုင်းကြီး၅တိုင်းမှာရှိတဲ့နယ်မြေတွေမှာအပြည့်အခက်ရက်စလေးလာတာအပြည့်အခက်ရက်ဆဲထားပြီးငင်းငင်းလုပ်ငန်းစဉ်တွေအတွက်လှုပ်ဆောင်မယ်ဆိုတဲ့ဟာတွေက2018ခုနှစ်အတွင်းမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကမှတ်တိုင်ဆိုင်လို့ရမယ်အကြောင်းအရာအချို့လည်းဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့2018ကိုလည်းပြန်လှည့်ကြည့်ကြဖို့အတွက်ဒေါက်တာမြင့်ဦးကြည်ပြီးနိုင်ငံရေးဆောင်မရှင်ဒေါက်တာရံမျိုးသိန်းနဲ့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ကတွဲဖက်ထွတ်တွင်းမှုနှင့်ဆိုင်းကြုံညွန့်တို့ကိုဖိတ်ခေါ်ထားပါတယ်။ဆရာတို့မင်္ဂလာပါခင်ဗျာ။မင်္ဂလာပါခင်ဗျာ။တော့ပထမဆုံးဒီဆရာဒေါက်တာရမျိုးသိန်းကိုဆွေးနွေးဆင်တာဒီ2018ခုနှစ်ထဲမှာပေါ့နော်ဆရာမြင်ခဲ့တဲ့အမြင်လေးတွေဆရာဘယ်ဟာတွေကပြောင်းလဲတယ်လို့ထင်လဲဘယ်ဟာတွေကမပြောင်းလဲခဲ့ဘူးလို့ဆရာထင်လဲဗျအဲပထမတစ်ချက်ကတော့ခုနကကိုတီးရဆွေးနွေးသွားတဲ့အထက်မှာလည်းပါတယ်ပေါ့ကျွန်တော်တို့ဒီသမရအပြောင်းလဲဖြစ်ခဲ့တယ်ပေါ့ဟုတ်ကဲ့အဲ့တော့ဟိုမတ်စတာထဲမှာဖြစ်တယ်အဲ့တော့ဒီသမရအပြောင်းလဲနဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်ကတော့ပေါ့လေဒီဥွင့်မြင့်ဟာပထမဒီပြည်သူ့လွတ်တော်ဥက္ကဋ္ဌအနေနဲ့ဒီတော်ဝန်ထမ်းဆောင်နေတယ်အဲ့ဒီကနေပြီးတော့နိုင်ငံတော်သမ္မတဖြစ်လာတယ်အဲ့တော့ကျွန်တော်သဘောကတော့ဟိုပြည်သူ့လွတ်တော်မှာဥွင့်မြင့်ကတော်တော်လေးကိုဟိုလုံနိုင်ခြံနိုင်နေတယ်နောက်ပြီးတော့အသားကျနေတဲ့အနေအထားမျိုးကနေပြီးတော့သမ္မတအဖြစ်ပြောင်းလိုက်တာဟာတကယ်တမ်းကတော့ဒီလွတ်တော်ရဲ့ဥပဒေပြုရေးအပိုင်းပေါ့နောက်လွတ်တော်ရဲ့အစိုးရကိုထိန်းချုပ်နိုင်မှုအပိုင်းမှာနည်းနည်းဟာကွက်ဖြစ်သွားတယ်လို့ကျွန်တော်ကတော့နည်းနည်းမြင်တယ်ဒီ2018အတွင်းမှာပေါ့အဲနောက်ပြီးတော့ဒီအခရီးလိုက်စားမှုတိုက်ဖြတ်ရေးအပိုင်းနဲ့ပတ်သက်ရင်ဟိုဆွမ်းဆောင်နိုင်တာတွေရှိတယ်။အဲသို့တော်လည်းပဲဟိုတကယ်တမ်းကဟလာဆန်ရင်းကိုနာနာဖွတ်တဲ့သဘောနဲ့ဟလာဒီကိုအစိုးရတွေကလူချင်းတွေနော်ကိုပါတီတွေကလူချင်းတွေကိုအခရီးလိုက်စားမှုနဲ့ပတ်သက်ပြီးတော့ထိထိရောက်ရောက်ဆောင်ရွက်နိုင်မှုအပိုင်းမှာတော့နော်အားနည်းချက်တွေရှိနေတယ်လို့ကျွန်တော်ကအဲ့လိုမြင်တယ်။ဟုတ်ကဲ့။ဒါပေမဲ့ခုနသမရဦးဝင်းမြင့်တက်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီလွန်ငိမ့်ချမ်းသာခွင့်ပေးခဲ့တာနောက်ပြီးတော့နိုင်ငံရေးရပေါ့လေဒီဒီနောက်ဆက်တွဲပုံမှန်အနေနဲ့เนาะတတ်မှတ်ပြီးတော့ပြည်ထောင်ကျွေးကြံသဘောမျိုးနဲ့ရှိနေတာတွေအားလုံးကိုသူကရှင်းပြလိုက်တာကတော့ဒါဟိုကောင်းမွန်တဲ့ခြေလှမ်းဖြစ်တယ်အဲနောက်ပြီးတော့ဒီသမရဦးဝင်းမြင့်ရဲ့เนาะဒီတိုင်းနဲ့တိုင်းဒေသကြီးနဲ့ပြည်နယ်အလိုက်တွဲဆောင်ပွဲတွေမှာဒီပြောကြားချက်တွေเนาะဒီသဘောထားတွေကတော့ဒါစိတ်ဝင်စားစရာကောင်းတယ်။နောက်တိုင်းပြည်အပြောင်းလဲအတွက်အားဖြစ်စေတယ်။ဟုတ်ကဲ့။ဒါပေမဲ့လက်ရှိ2018ထဲမှာအမြင်ရတွေ့ရခဲနေတာကတော့အဲ့ဒီသဘောထားတွေကိုထိထိရောက်ရောက်ချင်းချင်းပြန့်ပြန့်နော်အကောင့်ထဲပုံမှုအပိုင်းမှာတော့အားလိုအပ်ချက်တွေရှိနေတယ်။အားနည်းချက်တွေရှိနေတယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဒါဟိုစိုင်းချုံချုံကိုတခုလေးဆွေးနွေးစေချင်တာပေါ့ဒီအခု2018ထဲမှာဆိုလို့ရှိရင်လည်းဒါဒီရုပ်အစိုးရကနှစ်နှစ်သားတက်တန်းက2018မှာဖြတ်သန်းလာပြီ2019ဒါဧပြီလတည်းဆိုရင်3နှစ်ဒါတက်တန်းအောင်ရောက်တော့မယ်ဆိုတော့ဒီရုပ်အစိုးရကိုလည်းကျွန်တော်တို့ဒီပြည်သူတွေကတခိုင်းနဲ့မဲပေးရင်းနဲ့မှဒါအာဏာရလာတယ်တိုင်းပြည်ကိုစီမံခန့်ခွဲခွင့်ရလာတယ်ဆိုတော့2018ခုနှစ်အတွင်းထဲမှာတိုင်းရင်းသားအရေးနဲ့အခြားတိုင်းရင်းသားပါတီတွေရဲ့လှုပ်ရှားနိုင်ခွင့်အရေးနဲ့ပတ်သက်ပြီးတော့မှစဉ်ညွန်ပါများဆွေးနွေးကြရလဲဗျဟိုတိုင်းရင်းသားအရေးပေါ့လေပါတီပဲပြောပြောတိုင်းရင်းသားလက်နက်ကင်ပဲပြောပြောပေါ့လေဒီအရေးနဲ့ပတ်သက်ရင်တော့နည်းနည်းဟိုအစိုးရဖြစ်နေတဲ့အနောက်ဒီအနေနဲ့ဟိုဆွေးနွေးတာတို့တွေ့ဆုံတာတို့အင်မတန်အားနည်းတာကိုတွေ့ရလိမ့်မယ်ပေါ့လေဟုတ်ကဲ့ဟိုတကယ်တမ်းပါဗျာကျွန်တော်တို့အားလုံးနဲ့မျှော်လင့်ခဲ့ကြတာပါလေ NLD အစိုးရဖြစ်လာတဲ့ချိန်မှာဒါဒီနိုင်ငံမှာရှိတဲ့တိုင်းသားအားလုံးနဲ့ဝိုင်းဝန်းပြီးပူးပေါင်းပြီးတော့ဘယ်လိုလက်တွဲပြီးတော့အတူတကွဟိုရှေ့ကိုခီးချီမလဲဆိုတဲ့ကိစ္စပေါ့ဒါပေမဲ့တကယ်တမ်းဖြစ်လာတဲ့ချိန်မှာကြည့်တဲ့ချိန်ကဆက်6ဆက်ခွန်မှာအခု18ထိရောက်လာပြီအဲ့တော့ NLD ဥဆောင်တဲ့အစိုးရရဲ့ဟိုမိတ်ဖက်မူဝါဒပေါ့လေဒါတိုင်းနာပေါင်းစုံဒီမိုကရေစီဟိုအင်အားစုတွေအပါအဝင်အားလုံးရဲ့ဟိုမိတ်ဖက်မူဝါဒနည်းနည်းပျောက်ဆုံးနေတာကိုလည်းတွေ့ရတယ်ပေါ့ဗျာဒီတိုင်းသားဒါကတိုင်းသားနိုင်ငံရေးပါတီများအပါအဝင်တိုင်းသားလက်နက်ကိုင်ဖွဲ့စည်းဖက်ကိုပြန်ကြည့်မယ်ဆိုရင်လည်းသူကဟို NCA လက်မှတ်ရေးထိုးပြီးသားဖြစ်တဲ့အဖွဲ့စည်းတွေတင်မှာကပဲနဲ့ဟော NCA မထိုးသေးတဲ့အဖွဲ့အစည်းတွေအပေါ်မှာရောဟိုဆွေးနွေးတဲ့ဆက်ဆံတဲ့ဟို
ဟိုဆက်ဆံမှုတွေနည်းနေတာတွေ့ရလိမ့်မယ်ဟုတ်ကဲ့ဟိုဟိုဘယ်လိုခေါ် informal ပဲပြောပြောအလွတ်တဘောပဲပြောပြောဟိုတရားဝင်တွေ့ဆုံတာပဲပြောပြော immediate နည်းနေအချိန်ကြီး immediate နည်းတာကိုတွေ့ရတယ်ဟိုကျွန်တော်တို့နားလည်ထားတာကဒီဒီနှစ်ပေါင်း80လောက်တလောက် immediate ရှုပ်ဘယ်လိုခေါ်မလဲရှုပ်ထွေးပြီးတော့ဟိုဟိုခက်ခဲလာတဲ့ဒီပฏิပက္ခတွေအမြင့်ကလည်းရမ်းတွယ်နေတဲ့ဟာကိုဖြည့်ရှင်းဖို့ဆိုတာတော့နေ့ချင်းညချင်းမပြီးနိုင်ဘူးတဖြည်းဖြည်းနဲ့ကိုဟိုဘက်ဒီဘက်ယုံကြည်မှုတည်ဆောက်နိုင်မယ်နားလည်နိုင်မယ်ဟိုဘက်ကြောင်းဒီဘက်ကြောင်းအကုန်လုံးတည်နိုင်လေဆိုကမှဒါနဲ့ဒါကစီယုံဆွေးနွေးတင်းတွင်းဒါအကုန်လုံးပေါ့လေဒါအစဉ်ပြေအောင်လှုပ်ဆောင်နိုင်မယ်လို့မြင်တယ်ဒါပေမဲ့ဒီဟာဒီခင်းချင်းကကျွန်တော်မတွေ့ရဘူးပေါ့လေဒါတကယ်ကိုဟိုဟိုရင်းရင်းနှီးနှီးတွေ့ဆုံချင်းတော့ဒါမှမဟုတ်ပွင့်ပွင့်လင်းလင်းတွေ့ဆုံတာတော့ informal လိုမျိုးအလွတ်တဘောနဲ့ပြောချင်တာပြောကဘာဖြစ်ချင်တာပြောတကယ်ရင်ထဲကပွင့်ထွက်လာတဲ့အခင်းချင်းဖြစ်အောင်လှုပ်ဆောင်နိုင်စွမ်းမတွေ့တာတော့မြင်ရတယ်ပေါ့ဗျာပြီးတော့ဟိုကနပြောတဲ့တိုင်းတားနိုင်ငံရေးပါတီမှာလည်းဒီတိုင်းပါပဲဒီကျွန်တော်တို့နဲ့ကလည်းတကယ်ကိုနှစ်ပေါင်းမြောက်များစွာအတူလက်တွဲခဲ့တာပါပဲဒါပေမဲ့ဒီချိန်မှာတော့ဟိုလက်တွဲလှုပ်ဆောင်မှုတွေကတော်တော်လေးကိုဟိုမရှိတဲ့လောက်ဖြစ်နေတာကိုမြင်ရပါလိမ့်မယ်ဟုတ်ကဲ့ဒါဆို2018ထဲမှာဒီရင်းရင်းလုပ်ငန်းစဉ်နဲ့ပတ်သက်လို့မှတ်တိုင်ဆိုင်နေတာဆိုလို့ဒီမွန်ပြည်သက်ပါတီနဲ့လာဟုဒီမိုကရက်တစ်ပါတီတို့ကဒီ NC လက်မှတ်ထိုးတာတခုပဲရှိတယ်လို့ပြောလို့ရမှာဗျဟုတ်ကဲ့ဟောပေါ့ဒါနှစ်နှစ်ခွဲ3နှစ်လောက်ကြာမှဒီဟိုနှစ်ဖွဲ့ပေါ့လေမွန်ပြည်သက်နဲ့လာဟုဒီမိုကရက်တစ်စီယုံတကယ်တမ်းကျတော့ဟိုဖြစ်နိုင်ခြေထက်ကိုညော့ပြီးဖြစ်တာပေါ့ဗျာဟုတ်ကဲ့ဘာလို့ဆိုတော့ကျွန်တော်တို့ကလည်း2015ဟိုဘယ်လိုကောင်လဲစပြီး NC ထိုးကြတဲ့ကျွန်တော်တို့ကလည်းစောင့်ကြည့်နေတဲ့ချိန်မှာဒီမိုကရေစီဆိုးရပေါ့လေNLD အစိုးရတက်လာမှာပဲ NLD အစိုးရနဲ့စိတ်ဆက်ညှိနှိုင်းပြီးတော့လက်မှတ်ထိုးပါမယ်ဆိုပြီးတော့သူတို့ဆန္ဒရှိတဲ့ဖွဲ့စည်းတာအများကြီးရှိတယ်ဒါပေမဲ့တကယ်တမ်းလက်တွေ့မှာကအဲ့ဒါဖြစ်မလာဘူးပေါ့ဗျာဟုတ်ကဲ့တကယ်တမ်းဆိုတချို့အဖွဲ့စည်းတွေက2015မှာကလေးလက်မှတ်ရေးထိုးပြီးပြီဒါပေမဲ့သူတို့ကစောင့်တာပေါ့ဗျာဒီအစိုးရကိုမျောလင့်ချက်ကြီးစွာနဲ့စောင့်ခဲ့တယ်ဒါကြောင့်မလို့2018ကျမှပဲနှစ်ဖွဲ့ထိုးနိုင်တယ်ဆိုရင်တော့ဒါကဟိုဟိုဖြစ်တဲ့နားထက်ကိုယော့ပြီးဖြစ်တယ်ဆိုတဲ့သဘောကိုမြင်ရမှာဖြစ်တယ်ဟုတ်ကဲ့ပါဆိုတော့ဒီဆံမြင်ဦးကတော့ဒါလက်ရှိမှာလည်း GB ထိုင်နေတယ်ဒီဟိုတာမန်လူတန်းသားတွေနဲ့လည်းအများအန်ထိတွေ့နေရတယ်ဆိုတော့အဲ့ဒီတာမန်လူတန်းသားတွေဘက်ကနေပြီးတော့မှပြန်ပြောလာတဲ့အတန်းလေးလည်းဆရာစီမှာအများကြီးလည်းရှိမှာပါဆိုတော့အဲ့ဒါတွေကိုမဆွေးနွေးခင်မှာဆရာအနေနဲ့ပေါ့ဆရာနိုင်ငံသားတယောက်အနေနဲ့2018တနှစ်လုံးမှာအစိုးရရဲ့လှုပ်ဆောင်ချက်တွေကိုနိုင်ငံသားတယောက်အနေနဲ့ဝေဖန်ရမယ်ဆိုရင်ဆရာဘာမင်းပြောချင်လဲဗျအဲ့တော့ကျွန်တော်တို့ဒီ NLD ပါတီပေါ့နော်ကျွန်တော်တို့ဒီအများစုရဲ့စန္ဒမဲတွေနဲ့ကျွန်တော်တို့နိုင်ငံတော်ရဲ့အဆိုရဖြစ်လာပြီဟုတ်ကဲ့ဖြစ်လာခါကျတော့ခုနကဒီနိုင်ငံရေးအသုံးသက်တဲ့ဆရာကြီးတွေပြောသလိုပေါ့နော်2018တည်းမှာအကြီးအကျယ်ပြောင်းလဲတာသမ္မတပြောင်းလဲသွားတယ်ဆိုတော့တာမန်ပြည်သူတွေအနေနဲ့သမ္မတပြောင်းလဲသွားတာကျွန်တော်တို့ကသိမထူးချဘူးဟုတ်ကဲ့ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဖြစ်စီချင်တာကဒေါအောင်ဆန်းစုကြည်ကိုသမ္မတဖြစ်ချင်တာဖြစ်ချင်တာမဖြစ်နိုင်တဲ့အတွက်ကြောင့်ဖန်တီးကြတာဖန်ပြီးတော့ပထမဆရာကြီးဦးထင်ကျော်เนาะသမ္မတကြီးဦးထင်ကျော်ကနေပြီးတော့နောက်တော့ရွှေ့ပြလိုက်တယ်ဆရာကြီးဒီဒီသမ္မတကြီးနှစ်ယောက်ဆုံးကလည်းနောက်ကဒေါအောင်ဆန်းစုကြည်ရဲ့မူဝါဒအတိုင်းပဲသူကလုပ်ရတာဟုတ်အဲ့တော့ကျွန်တော်ညှော်လင့်တာဒေါအောင်ဆန်းစုကြည်ပဲအဲ့တော့သမ္မတနှစ်ဆင့်ပြောင်းသွားတယ်လို့ပြောတယ်ဟိုကရှင်းနေဖြစ်လာတယ်လို့ကျွန်တော်တို့ဒါပို့ပြီးတော့လုတ်ကင်နေတယ်လို့ကျွန်တော်တို့ကဒူရက်ကတော့သုံးသက်တာပေါ့ကျွန်တော်တို့လူထုနေရတော့ကျွန်တော်တို့ဒီယုံနေမှာသမ္မတရုပ်ပုံနှစ်ခုပြောင်းတယ်သွားတာကိုပဲကျွန်တော်တို့သိတယ်တော့ကျွန်တော်တို့ဒါတော့နောက်ကတော့အောင်ဆန်းစုဒေါအောင်ဆန်းစုဆက်လက်ပြီးတော့ကျွန်တော်ထောက်ခံစဲပဲဒေါအောင်ဆန်းစုကြီးရဲ့ဥဆောင်မှုပဲကျွန်တော်လိုချင်တယ်ဆိုတော့ပြည်သူလူထုကအဲ့လိုပဲရှိတယ်ဟုတ်ကဲ့ဒါပေမဲ့တချို့တွေက NLD ပါတီကိုအားမရတာလေးတွေကျွန်တော်မြင်လာရတဲ့ဒေသမှာရှိတဲ့အမတ်တွေဒါတချို့သောလွတ်တော်ကိုယ်စားလှယ်တွေတချို့အခုအစ်စ်ရားပြတ်ရွေးကောက်ပွဲမှာအစရွေးချယ်ခံလိုက်တဲ့ပုံကောနေပြီးတော့ငါနဲ့သားသမက်ကရဲ့ဥက္ကရာဘာလို့ပြောတာမျိုးတွေပါဟောအဲ့ဒါမျိုးတွေကိုလူထုတွေကကြည့်ပြီးတော့ဩဒီလူတွေကအမတ်လားအဲဒီလိုမျိုးတန်တရားလေးတွေတော့ဝင်လာတယ်အဲ့တချိန်တော့ကျွန်တော်ကပါတီကိုမဲထည့်ပါလို့ပြောလာတဲ့ခါမှာလူကအခုဘာပဲပြောအခုကိုကိုကြီးတို့ပါတီကလည်းပေါ်လာပြီ။နောက်ထပ်ပါတီတွေနဲ့လူတွေကစီယုံတွေလုပ်နေကြတဲ့ခါမှာပြည်သူလူထုကဘာမျောလင့်နေလဲဆိုတော့ကွဲပြားသွားတာမလို့ခြင်းဘူး။ဟုတ်ကဲ့။ဆက်လက်ပြီးတော့နောက်ထပ်တော့ဆန်းစုကြည်တော်ကောင်ဒီမိုကရေစီနဲ့ပတ်သက်တဲ့လူတွေကနောက်ထပ်ငားတဲ့တော့ပြရအောင်မယ်။ဘာကြောင့်နှစ်နှစ်အတွင်းမှာသူတို့ဒီနေရာရဖို့အတွက်ကိုတော်တော်ကြီးကြီးကြဲကြဲသူတို့စူးစမ်းခဲ့ရတယ်။တက်မတော်နဲ့ညှိနှိုင်းခဲ့ရတယ်။အဲ့ကြောင့်အပေးရွေလုပ်တဲ့ကာလမှာ2018နှစ်နှစ်ကြာမှာသူတို့စပြီးတော့အခုထိုင်ပြီ။ခိုင်ပြီးတော့ကျွန်တော်အဲ့လိုပဲယူဆတယ်ဒါမှမဟုတ်သူတို့နောက်ထပ်နှစ်နှစ်ခွဲအတွင်းမှာနှစ်နှစ်အတွင်းမှာဆိုတော့စောင့်ကြည့်ပြီးတော့နောက်ထပ်9နှစ်လောက်တော့ပေးဖို့လိုတယ်တန်တဲ့လူတွေအဲ့အချိန်မှာခုနဆရာကြီးတိုင်းရင်းသားအဖွဲ့တွေပြစ်ပယ်ထားလို့မရဘူးဟုတ် NLDB ပဲလေ NLD ပဲလေမောင်ပိုင်စီးထားလို့မရဘူးနေရာတွေပေးမှသာလင်ကျွန်တော်ခုနတက်ဆက်တရားစုပင်လောအစားပေါ့ဗျာဟုတ်ကဲ့ဆရာတော်အောင်ဆန်းစုကြည်မှားလိုက်တာတော့ကျွန်တော်တက်ဆက်တရားစုဒီမှာအားလုံးဒီမှာရှမ်းနေရောကချင်နေရောကရင်နေရောမြောက်ပိုင်းနေရောအကုန်ပါလာမယ်လို့
မျောလဲအခက်ခဲတွေအများကြီးတွေ့နေရတယ်ဟုတ်တွေ့ရကျွန်တော်တို့ဆိုတာကဒီဒီဟာမျိုးကတိုင်းရင်းသားတွေကခေါင်းဆောင်ပြီးတော့လို့ရင်ပူအောင်မြင်မယ်လို့ကျွန်တော်ယူဆတယ်ဒေါက်တာတင်မျိုးဝင်းဦးဆောင်နေရတဲ့စာရင်ဟုတ်ကဲ့ကျွန်တော်အမြင်ပြောပြမယ်ဒါကဟိုကျွန်တော်နိုင်ငံရေးသားလည်းမဟုတ်ဘူးလူလူသားတွေမှာဖြစ်ပျက်နေတာတွေကိုကျွန်တော်ကဒီဆရာပြောသလိုပဲပေါ့နော်လူလူရဲ့လူနေစဉ်နေစဉ်အခုလူတွေစောင်းဝင်နေရေးခက်ခဲတယ်လို့ပြောနေပဲမလဲဆိုက်ကားသမားကတနေ့ကိုတပေါင်းရှာနိုင်တယ်ကျွန်တော်မြင်တာနော်အဲ့ပေပုတ်တရားလည်းတနေ့ကိုတပေါင်းလောက်တော့ရှာအဲ့ဒီလာမှာပဲဝင်တယ်ဒါမှမဟုတ်လူကအနေဆုံးလာစားအောင်5000လောက်သတ်မှတ်ပါလို့ပြောနေကြတဲ့အချိန်မှာအပြင်းမှာဒါဝန်ထမ်းတွေလက္ခဏာတွေပြောတာနေ့စဉ်ပေပုတ်ရောင်းနေတဲ့လူကတနေ့ကိုသူအနေဆုံးတပေါင်းရှာလို့မရှာရင်မဖြစ်ဘူးမဖြစ်ဘူးအဲ့လိုဖြစ်တယ်သူတက္ကစီကားတော့မစီးနိုင်ဘူးဘတ်စကားတော့တိုးစီးမယ်ဟင်းရွက်ကစုံဝယ်မယ်အဆက်ဆက်ကုန်စည်းအဲ့တော့လူတွေရဲ့အမြင်သားထဲမှာ2018နှစ်ကိုသုံးသပ်ပြပါဆိုရင်တော့ status quo ပဲတော်အမြင်တော့ယော့လဲယော့မသွားဘူးတက်လဲတက်မသွားဘူးဒါပေမဲ့မျောလင်းချက်တွေတော့အများကြီးရှိလာတယ်ဟုတ်ကဲ့ဆက်ပြီးတော့ဒီ NLD မဟုတ်ဖဲနဲ့ပြန်ကားပြီးတော့အဲ့ဒီလူတွေဟာခုနကဟိုကျွန်တော်အစိုးရနဲ့တပ်မတော်နဲ့ပါတဲ့အဖွဲ့များပေါင်းပြီးတော့ကျွန်တော်တို့ခုနကညွန်မောင်းအစိုးရများဖွင့်ခဲ့သည့်ရှိသောကျွန်တော်တို့ဒီမိုကရေစီကြာဆုံးမယ်အဲ့ဒါတို့တွေစိတ်ပူနေတယ်အဲ့တော့ကျွန်တော်တို့ဘလူ့ကိုမဲပေးရမလဲဆိုတာ2020ကိုဝေဝါးနေကြတဲ့အချိန်အဲ့တော့ကျွန်တော်တို့ဘလူ့များပြန်စုစည်းရမလဲဆိုတာလူလူဘက်ကခံစားချက်ကတော့အဲ့လိုပဲမြင်ပါတယ်ခင်ဗျဟုတ်ကဲ့ပါဆိုတော့ဒါကျွန်တော်တို့ဒီအစိုးရရဲ့လှုပ်ဆောင်ချက်တွေနဲ့ဒီဆက်ရှိတစ်ခုလုံးကျွန်တော်တို့ဒါအကြမ်းမြင်သုံးသပ်ခဲ့တာပေါ့နော်ပြီးတော့မှနောက်ထပ်ကျွန်တော်တို့သုံးသပ်စီစဉ်တာကတော့ဒါဒေါက်တာရမျိုးသိန်းကိုပါဘာလဲဆိုတော့ဒီကျွန်တော်တို့အစိုးရကဒီ2018အတွင်းမှာပေါ့ရခိုင်အရေးကိုကင်တွယ်တာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့နိုင်ငံတကာအတိုင်းဝန်းကြမှာမျက်နှာငယ်စရာလေးတွေတချို့လေးတွေကြုံလာတယ်နိုင်ငံတကာကနေပြီးတော့မှဒါဖိအားတွေလည်းဒီ18ခုနှစ်အတွင်းမှာ2018အတွင်းမှာတော်တော်များများရှင်ဆိုင်လာရတယ်လို့ဒါကြားသိရတာတွေလည်းရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးဆရာသုံးသပ်ပေးပါအောင်ဗျအဲကျွန်တော်လေ့လာမိသလောက်ပေါ့လေဒီ2018ခုနှစ်အတွင်းမှာဒီမြန်မာနိုင်ငံအစိုးရပေါ်မှာနိုင်ငံတကာအတိုင်းအဝိုင်းကဖိအားပေးလာတာတွေနောက်ပြီးတော့ကျွန်တော်တို့ဟိုပြစ်တင်ဝေဖန်သုံးသပ်လာတာတွေဟာတိတိတသာမြင်မာလာတယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲ့တော့ဒါပေမဲ့ကျွန်တော်ရဲ့အယူဆကနော်နိုင်ငံတကာဖိအားတွေမြင့်တက်လာရင်နော်အစိုးရလွတ်တော်တတ်မတော်အနေနဲ့နိုင်ငံတကာအတိုင်းအဝိုင်းနဲ့ပို့ပြီးထိတွေ့ဆက်ဆံမှုလိုအပ်လေလေလို့ကျွန်တော်ကမြင်တယ်။ဒါပေမဲ့လက်ရှိကျွန်တော်တို့မြင်တွေ့နေရတဲ့အနေအထားကတော့2018ထဲမှာရော2018မတိုင်ခင်ကရောနိုင်ငံတကာအတိုင်းအဝိုင်းနဲ့သူကတဖြည်းဖြည်းကင်းကွာလာတဲ့သဘောမျိုးကိုတွေ့နေရတယ်။ဥပမာတိတာတဲ့တစ်ခုဆိုရင်ဥပမာ2018အတွင်းမှာဟလာကုလသမဂ္ဂအထွေထွေညီလာခံမှာဥပမာနိုင်ငံတော်သမ္မတပဲဖြစ်ဖြစ်ဟလာနိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ပဲဖြစ်ဖြစ်တက်ပြီးတော့အထွေထွေမူဝါဒရေးရမိန်ကုန်းသဘောမျိုးပြောတဲ့နေ။ဒါပေမဲ့လက်တွေ့မှာမပြောနိုင်ခဲ့ဘူး။နောက်ပြီးတော့ဒီကျွန်တော်တို့နိုင်ငံကို2018ခုနှစ်အတွင်းမှာဟလာနိုင်ငံခြားကနေလာပြီးတော့လေပတ်တဲ့ခေါင်းဆောင်ဆိုကျွန်တော်ကြည့်လိုက်တဲ့အခါမှာအိန္ဒိယသမ္မတနဲ့လာအိုဝင်ကြီးချုပ်နှစ်ယောက်ပဲတွေ့ရတယ်။အဲ့တော့နိုင်ငံခြားကြီးဝင်ကြီးဆိုရင်ဟလာကျွန်တော်ကြည့်လိုက်တာ9ယောက်လောက်ပဲကျွန်တော်တို့နိုင်ငံကိုလာပြီးတော့လေပတ်တာကိုတွေ့ရတယ်။နောက်ပြီးတော့နိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်သွားရောက်ခဲ့တဲ့နိုင်ငံသားခီးစင်တွေကိုကြည့်တဲ့အခါကျတော့လေအားလုံးပေါင်းလိုက်မှသူက၈နိုင်ငံလောက်ပဲရှိတယ်။အဲ့ဒီအခါကျတော့ကျွန်တော်တို့နိုင်ငံရဲ့နိုင်ငံတကာဆက်ဆံရေးဟာ2018ခုနှစ်အတွင်းမှာတော်တော်လေးကိုစိုးစိုးရွားရွားကျဆင်းနေတယ်လို့အဲ့ဒီလိုသုံးသပ်လို့ရတယ်။ဟုတ်ကဲ့။အဲ့တော့အနည်းဆုံးပေါ့လေကျွန်တော်တို့နဲ့ဟလာကမ်ဘောဒီးယားဝင်ကြီးချုပ်ဟွန်ဆန်နဲ့နော်ကျွန်တော်နှိုင်းယှဉ်ပြီးတော့သုံးသပ်ကြည့်တဲ့အခါမှာဟွန်ဆန်က2018ခုနှစ်အတွင်းမှာနော်နိုင်ငံသားခီးစင်18ခုသွားထားတာကိုတွေ့ရတယ်။နော်နောက်ပြီးတော့ကုလသမဂ္ဂအထွေထွေညီလာခံကိုလည်းတွားပြီးတော့အထွေထွေမူဝါဒရေးရာမိန်ကုန်းပြောတာကိုတွေ့ရတယ်။နောက် ASEAN ဟိုထိပ်သီးအစည်းအဝေးလိုမျိုးကိုလည်းသူတွားတက်တာကိုတွေ့ရတယ်။ဆိုတော့ကြားပြတ်လေးတစ်ခုမေးချင်လို့ဆရာ။ဆရာဘာကြောင့်ဟွန်ဆန်နဲ့နိုင်ရှင်ရတာလဲဆရာ။ဥပမာဟွန်ဆန်ဒီလဲပဲဟဲ့လားဟိုခုနပြောသလိုဒေတာတွင်းမှာသူကလည်းပဲခုနပြောသလိုပေါ့ဟိုဘယ်လိုပြောမလဲဟိုရွေးကောက်ပွဲကတော့တက်တယ်။သို့တော်လည်းပဲဟဲ့လားဒီရွေးကောက်ပွဲဟာဟိုတရားမျှတမှုမရှိဘူး။နောက်တပါတီပုံစံမျိုးဟိုပုံဖော်နေတဲ့နိုင်ငံတိုင်းနိုင်ငံဟုတ်ကဲ့ဟဲ့လားအဲ့ဒီလိုနိုင်ငံတိုင်းနိုင်ငံကဝင်ကြီးချုပ်เนาะအဲ့ဒီဝင်ကြီးချုပ်တောင်မှနိုင်ငံတကာအတိုင်းဝိုင်းနဲ့ဒီလိုချေချေပြန့်ပြန့်ထိတွေ့ဆက်ဆံပြီးတော့เนาะသူ့ရဲ့ပုံရိပ်ကိုချဲ့ထွင်နေတယ်နောက်တစ်ယောက်ဆိုရင်လည်းဥမာဒေတာတွင်းမှာဥမာဖိလစ်ပိုင်သမ္မတဒူတာဒီဟာသူလည်းပဲအဲ့လိုပဲအရှိတော်ရှာလူချင်းကြီးနိုင်ငံတကာအတိုင်းဝိုင်းနဲ့ချေချေပြန့်ပြန့်ကိုထိတွေ့ပြီးတော့ဆက်ဆံနေတာကိုတွေ့ရတယ်အဲ့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့နိုင်ငံကဟဲ့လားနိုင်ငံတော်သမ္မတနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်သူတို့ရဲ့နိုင်ငံတကာဆက်ဆံရေးပုံစံเนาะ view ဟာတွေဟာစိတ်တိုင်းကြားเสียမရှိဘူးလို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်ဟုတ်ကဲ့ပါဗျဆိုတော့ဆန်းကျော်ကျွန်းအနေနဲ့ရောဒါဟိုပါတီမှာလည်းဒါထိပ်ပိုင်းကောင်းဆောင်တရားအနေနဲ့တာဝန်ယူထားတယ်ပြီးတော့ဒီနိုင်ငံရေးတဲမှာလည်းထက်ထက်ဝင်ပါဝင်နေတဲ့လူတရားအနေနဲ့
ဒီလက်ရှိအစိုးရရဲ့2018ခုနှစ်အတွင်းနိုင်ငံတကာဆက်ဆံရေးပေါ်မှာဘယ်လိုမြင်လဲဗျ။ဟိုနိုင်ငံတကာဆက်ဆံရေးတော့ဆရာရံမျိုးတင်လိုက်တော့များပြောတော့ပြီပေါ့လေ။ပြောတော့လဲဆိုတော့ကဟိုနိုင်ငံတကာဆက်ဆံရေးလို့ပြောရင်ကျွန်တော်တို့အပေါ်မှာဒီရခိုင်ကနေစပြီးဖြစ်လာတဲ့ impact ကိုပြန်သားကြည့်တဲ့အချိန်မှာじゃဒီကျွန်တော်နိုင်ငံရေးနယ်ပယ်မှာじゃတော့ဟိုနိုင်ငံတကာလူကြီးတွေလာရင်ကျွန်တော်တို့လာတွေ့တာရှိတယ်အခုနှစ်ကတော့မရှိသလောက်ပဲပေါ့အဲ့လိုလာတွေ့တာမရှိသလောက်ဖြစ်တယ်ပြီးရင်ကျွန်တော်ဒီနိုင်ငံတကာလူကြီးတွေမလာဘူးဆိုတာနဲ့ဘာလဲတော့တက်ဆိုင်လဲဆိုတော့သူတို့နဲ့တက်ဆိုင်တဲ့ NGO တွေသူတို့နဲ့တက်ဆိုင်တဲ့စီးပွားရေးလုပ်ငန်းရှင်တွေပါတခါလေးလာတယ်လာတော့အဲ့လိုမျိုးမရှိတဲ့အချိန်မှာအဲ့ဒီအဖြစ်ပျက်တွေလည်းမရှိတော့ဒီဖက်မှာဥမာဟိုရှမ်းမှာဖွံ့ဖြိုးတိုးတက်မှုလှုပ်ချင်တာဘယ်ဖက်ဘယ်ပြည်နယ်မှာဖွံ့ဖြိုးတိုးတက်မှုလှုပ်ချင်လဲဆိုတော့သူကအဲ့ဒီဒေတာမှာရှိတဲ့တက်ဆိုင်တဲ့ပါတီတွေနဲ့တွေ့လို့ရှိတယ်ဒါနိုင်ငံတကာဒီလိုမျိုးအခင်းချင်းကတော့နည်းနည်းနဲနေတယ်ဗောလေဟိုဂျပန်တို့တော့ဟိုလာတွေ့တာတော့ရှိတယ်နောက်ပြီးတော့ဒီတရုတ်လိုမျိုးကတော့တရုတ်ကတော့ဟိုနည်းနည်းထူးထူးခြားခြားကိုတွေ့နေတာရှိတယ်ဘာလို့ဆိုတော့သူ့နဲ့တက်ဆိုင်တယ်သူကလှုပ်ချင်တာများနေတာဟိုတရုတ်ကတော့များနေတော့ကသူကဟိုဘယ်လောက်ထိပြောလဲဆိုတော့ကျွန်တော်တို့စီမှာရှိတဲ့ဟော US တို့အနောက်တို့တွားပြီးတော့တင်းနန်းတက်တဲ့လူတွေက why not ဟောပေါ့ China ပေါ့ဘာဖြစ်လို့ငါတို့ China ကိုမလာလဲပေါ့မင်းတို့ဟောတင်းနန်းလွတ်တဲ့လူတွေပေါ့ပညာတွားတင်းတဲ့လူတွေဟာမင်းတို့ငါတို့မှမဖိတ်ပဲနဲ့ပေါ့ဒီအဲ့တော့ပြောချင်တာကကျွန်တော်တို့ကတပြေးပြေးနဲ့မြင်ရတဲ့အခင်းကြီးကဘာလဲဆိုတော့ကျွန်တော်တို့ကဒီမိုကရေစီနိုင်ငံတွေနဲ့ဟိုဘက်ပေါ့လေအနောက်ချမ်းကဒီမိုကရေစီနိုင်ငံတွေနဲ့တပြေးပြေးအလံဝေးတော်ပြီးတော့ကျွန်တော်တို့ကဒီဘက်ဟိုအရှိတ်ဖက်မှာရှိတဲ့နိုင်ငံတွေကိုပဲပြန်ပြီးတော့ဟိုကိုဆက်ဆံနေရတဲ့မဖြစ်မနေဆက်ဆံနေရတဲ့ပုံစံဖြစ်လာတာဗောလေဒါ international pressure အကြောင်းလဲပါတယ်ဆိုတော့ကကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဒီနိုင်ငံခြားဆက်ဆံရေးပိုင်းမှာတော့ကျွန်တော်တို့တိထက်မှာကအများကြီးလှုပ်တင်တယ်လို့မြင်တယ်သူများကကျွန်တော်တို့ pressure ပေးလေကျွန်တော်တို့ဒီဟာကိုယုံထွက်နိုင်ဖို့အတွက်အကုန်လုံးနဲ့ဆက်ဆံရမယ်မှဟိုပြောကြတယ်ရခိုင်ရင်းနဲ့ပတ်တယ်ပြီး OIC အချာချာအချာဖွဲ့စည်းတယ်ဒါဆိုရင်ဒီလူတွေနဲ့ဒီလူမျိုးဖွဲ့စည်းတယ်နဲ့ရင်းနှီးကျွမ်းဝင်တဲ့လူတွေခေါ်ပြီးတော့ဘလို့သူတို့နဲ့ဆက်ဆံမှုလုပ်မလဲဆိုတာအဲ့လိုမျိုးလှုပ်တင်တဲ့လို့ကိုကျွန်တော်အနေနဲ့မြင်ဟုတ်ကဲ့ပါဆိုတော့ဒါဆရာရင်းမသွင်းလဲဆွေးနွေးခဲ့တဲ့အထက်မှာပါတယ်ဒီ2018ထဲမှာကျွန်တော်တို့နိုင်ငံတကာဆက်ဆံရေးနဲ့ပတ်သက်လို့တော့ဒါတော်တော်လေးကိုဟိုနိုင်ကြဟိုပါဘောနော်အခြားနှစ်တွေနဲ့နှိုင်းရှင်နည်းနည်းတော်တော်နည်းတဲ့အခြေအနေမှာရှိတယ်ပေါ့ဆိုတော့နိုင်ငံတကာဆက်ဆံရေးမှာဒီလိုမျိုးဖြစ်လာခြင်းอ่ะဒီပြည်သူတွေဘောမှာဘယ်လိုတက်ရောက်မှုရှိမယ်လို့ဇာမင်းယူဆလဲဗျကျွန်တော်နိုင်ငံတကာဆက်ဆံရေးသိတော့မကြွားဘောလေဒါပေမဲ့လေခုနကအခုရခိုင်ရဲ့ရေခင်းอ่ะဘယ်နိုင်ငံပဲထွက်တယ်ခလဲကျွန်တော်နိုင်ငံသားတယောက်ကအပြန်ထွက်သွားပြီဆိုအဲ့ဒီကြောင့်ပဲမိခါအဲ့ဒီအမဲစစ်ကြီးอ่ะကျွန်တော်တို့နိုင်ငံသားတွေอ่ะဘယ်လိုဖြစ်ရှင်းရမှန်းလဲမသိဘူးเนาะအတော့နှစ်ဖက်စလုံးကစစ်တပ်ဘက်ကလည်းမှန်တယ်အခုခုနပြောလို့ဗောသတင်းမီဒီယာသမားတွေဟိုထောက်လန်းပြီးတော့ဒီသတင်းပေါ်ထုတ်တာမှန်တယ်တစ်ဖက်ကလည်းဒါငါတို့ရဲ့တိုင်းပြည်ကိုကလည်းဘာပဲပြောပြောရောင်းစားတာပဲငါတို့တိုင်းပြည်ကိုအဲခုနကအတီညိုပြအောင်လုပ်တာပဲဆိုတာမျိုးတစ်ဖက်ကမြင်တယ်အဲ့တော့ဆိုတာကအဲနိုင်ငံတကာဆက်ဆံရေးမှာခုနအထူးသဖြင့်ဆရာဆိုင်းပြောသွားတယ်လို့ပေါ့နော်အေး EU လိုနိုင်ငံတွေကသူတို့နိုင်ငံနဲ့မဆက်ဆံဖို့နော် British ကနေစပြီးတော့ဒေါ်ဆန်းစုကြည်ရဲ့ခုနကစစ်တီးကိုအပေါင်းပဲခံပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်တန်ရုပ်သိမ်းတယ်လို့လုပ်တယ်ဒါပေမဲ့ကျွန်တော်တွေ့ရတဲ့ကိုတွေ့လေးတစ်ခုပြောရမယ်ဆိုလို့ရှိရင်အီတလီနိုင်ငံနော်အီတလီနိုင်ငံဟာခုနက EU ထဲမှာလည်းပါနေတယ်အဲ့တော့သူတို့ကဗမာပြည်ကိုအရန်ကိုသူတို့ကခုန်နေဖြံဖြိုးတိုးတက်စေခြင်းနဲ့အထူးသဖြင့်ရခိုင်ဒေသရဲ့ခုနကသူတို့ဒီဖြံဖြိုးတိုးတက်ရေးနဲ့ကြားမာရေးခဏတည်းမှာအရန်ကိုကောင်းမွန်သွားတာမြင်လို့ရှိရင်တိမ်မမာနိုင်ငံရဲ့ image ပြန်တက်လာမှာပဲဆိုလို့ယူဆရတဲ့ကြောင့်အီတလီရဲ့လွတ်တော်အမတ်ကဗမာပြည်ကိုလာတယ်။နောက်လွတ်တော်အမတ်လာပြီးတော့ကျွန်တော်တို့အောက်ခြေကဒီဒီဆရာဝန်အဖွဲ့လေးတွေနဲ့ဆွေးနွေးတယ်ဆွေးနွေးတော့ကဲမင်းတို့တိုင်းပြည်အတွက်ကိုဘယ်လိုမျိုးဟိုတင်ပြုပြင်ပြောင်းလဲတာတွေလုပ်မလဲဆိုတော့ primary care ပေါ့ဗျာကျွန်တော်တို့ဒီအခြေခံကြားမာရေးစောင့်ရှောက်မှုစနစ်တွေကိုမင်းတို့လှုပ်ဆန်းပါဆိုကျွန်တော်နဲ့သူတို့နဲ့အခုတိုင်ပင်ပြီးတော့ကျွန်တော် proposal တခုရွေးတယ်အဲ့ဒီအချိန်မှာကျွန်တော်တို့အဖွဲ့ကိုဒီ health mission ကိုအီတလီကိုခေါ်တယ်ခေါ်တဲ့အချိန်မှာသူတို့ဘက်ကလည်းဘလို့စိုးရိမ်နေဆိုတော့အီတလီနိုင်ငံအစိုးရနာမည်ခံလိုက်လို့ရှိရင် EU ကကန့်ကွက်လိမ့်မယ်အဲ့တော့အီတလီအစိုးရနာမည်မခံဘဲသူ့ရဲ့ data ကြီးအစိုးရပေါ့ဗျာဒီမာလီယာရိုမာနီယာ health region ကနေပြီးတော့အဲ့ regional governor နဲ့ဒီကျွန်တော်တို့နဲ့ဆွေးနွေးခိုင်းပြီးတော့သူတို့နဲ့ကျွန်တော်တို့အခုဆက်လက်ပြီးတော့ဗမာပြည်ကို support လုပ်မယ်ဒီလိုမျိုးနိုင်ငံရှိရဆိုအကြောင်းပြောချင်တာဟုတ်ကဲ့တော့သူတိတ်တိတ်ပေါ့ဗျာဟို EU ရဲ့ကောင်းနေ plan မှုကိုဖယ်ရှားပြီးတော့သူတို့ဘက်မှာလည်း political comment နောက်နှစ်ကြာရင်သူတို့ရွေးကောက်ပွဲနဲ့အစိုးရပြောင်းသွားခဲ့သည်ရှိသောဒေသကြီးအစိုးရကြံခဲ့မယ်ဟုတ်ကဲ့ဒေသကြီးအစိုးရကဒီကျွန်တော်နဲ့တရက်ဆွတ်သွင်းမယ်အဲ့ဒါကိုသူတို့ကဒေါအောင်ဆန်းစုကြည်လည်းညှိထားပြီးတော့ကျွန်တော်တို့အဲ့ဒါဘာလဲဆိုရှင်အောက်ခြေကိုကျွန်တော်တို့ပြန်ဖွံ့ဖို့ပေါ့အောက်ကရှိတဲ့ civil society တွေရဲ့ promote တက်ရေးနဲ့ဒီက impact တခုရအောင်လုပ်မယ်တော့ဆိုတာကနိုင်ငံတကာဆက်ဆံရေးမှာဘာပဲပြောနေပြောနေကျွန်တော်တို့လည်းအသွားရင်အမေခံရတာပဲကျွန်တော်အခုမနေ့တနေ့မှဆောင်းလေး6ရက်လောက်ကို UK လွှတ်လိုက်တယ်အဲ့ဒီပြဿနာတွေကိုရှင်းနေရတယ်သူတို့မရှင်းတတ်ဘူးနိုင်ငံတကာဆက်ဆံရေးမှာကျွန်တော်တို့ရဲ့ဒီရခိုင်
ပြဿနာကဆရာတို့မီဒီယာသမားတွေလည်းရှင်းလျက်ရှင်းလျက်နဲ့သူတို့တွေအကုန်လုံးထောင်ထဲဝင်သွားတဲ့ဇာတ်လမ်းတွေရှိတယ်။နော်အဲ့တော့ဆိုတာကနိုင်ငံတကာဆက်ဆံရေးကပြဿနာကဆရာပြောသလိုပဲရခိုင်ရဲ့ပြဿနာကြီးကိုကျွန်တော်မရှင်းနိုင်ဘူး။မရှင်းနိုင်တဲ့အပြင်တခြားခုနကဆရာပြောသလိုပဲကျွန်တော်တို့နိုင်ငံရဲ့ exchange program တွေပေါ့ဗျာ။ဟိုဘက် visit ဒီဘက် visit နော်သွားရလာအဲဒါဆိုအာဆီယံထဲမှာဒေါ်အောင်ဆန်းစုကြည်ရောစ조사လုပ်နေရှာပါတယ်ကျွန်တော်တို့မြင်ရတာပေါ့နော်။ဒါပေမဲ့လည်းအမေရိကန်နဲ့ဂျပန်နဲ့အခုတော်တော်များများတရုတ်နဲ့ဂျပန်နဲ့တော်တော်ဝင်လာတွေတွေ့တယ်ပေါ့နော်အဲ့တော့တာလာမန်ပြည်သူလူလူအနေနဲ့ကျွန်တော်ခန်းစားကြည့်ရတာနိုင်ငံနိုင်ငံဆက်ဆံရေးမှာ2018ခုနှစ်မှာအနည်းငယ်တော့ယော့သွားတယ်လို့ယူဆတယ်ဒါပေမဲ့လည်းကျွန်တော်တို့မာမမမတ်လက်သိပ်ရှို့ပြီးတော့ထောက်ခံကြတဲ့နိုင်ငံတွေလည်းရှိနေသေးတယ်ဆိုတာကျွန်တော်တို့တော့မြင်ရတာပြောတာဒါအတက်ဆရာပါဘုရားဟုတ်ပါတယ်ခင်ဗျဟုတ်ပါတယ်ဟုတ်ဆိုတော့ဒါဆန်းကျင်ကျွန်တော်ကိုတခုဆွေးနွေးစီချင်တာကဒါဆိုင်းတို့ပါတီဆိုလို့ရှိရင်လည်းတိုင်းရင်းသားပါတီတွေထဲမှာဒါအင်အားကြီးတဲ့ပါတီတခုအနေနဲ့လည်းပြောလို့ရတယ်နောက်လွှတ်တော်ထဲမှာလည်းဒါနေရာတော်တော်များများရထားတဲ့ပါတီဆိုတော့ဒီလက်ရှိကိုနဲ့ဟောဒီလုတ်ဖို့ခိုင်မဲ့ပါတီလို့ပဲဆိုပါစို့ဒီ NLD ပါတီအစိုးရရဲ့လှုပ်ဆောင်ချက်တွေပေါ်မှာစင်ပြိုင်ပါတီတခုအနေနဲ့2018ခုနှစ်အတွင်းလှုပ်ဆောင်ချက်တွေပေါ်မှာဘာများသုံးသက်ခြင်းလဲဗျဟိုစင်ပြိုင်ပါတီလို့တော့မပြောရင်ပါဗျာဘာလို့လဲဆိုတော့ပြိုင်လို့လည်းမရဘူးဒါတကယ်နိုင်ငံရေးမှာကဟိုနိုင်ငံရေးရတန်းတူတာပဲရှိတာဗျဒါပေမဲ့တကယ်တမ်းဟိုဒေတာနဲ့အချက်လက်နဲ့ပြောနိုင်ကြအဝေးဗျအော်ကျွန်တော်ရဲ့ SNLD ကဒီတော်စုအစ်မ18ယောက်ပဲရှိတယ်ဟုတ်18ယောက်ပဲဆိုတော့သူကအခင်းချင်းကကျွန်တော်တို့ကနိုင်ငံရေးတကက် real politics ဆိုတာအဲ့အခင်းချင်းနဲ့ကစားရတဲ့ချိန်ကျတော့18ယောက်ဆိုတာဒီဟို600ကျော်ရဲ့ဟိုတကက်ဟိုနည်းနည်းလေးပဲရှိတာပါဗျာအဲ့တော့ဆိုတော့ကတကယ်တမ်းလက်တွေ့မှာကတော့ဟိုဟောပေါ့ဟိုရှင်ပြီးတော့ဒါမှမဟုတ်ရင်လှုပ်ဆောင်နိုင်ဖို့ဆိုတာကတော့တေးချတယ်ဟောပေါ့လွတ်တော်ထဲမှာအစိုးရကတော့ဘယ်သူဖြစ်ဖြစ်ပါဒါပေမဲ့ဒီလွတ်တော်ထဲမှာအစိုးရကိုပြန်ပြီးတော့ကောင်တာလုပ်နိုင်တဲ့အတိုက်ခံအင်အားတော့လိုတယ်ကျွန်တော်တို့ကနိုင်ပေမဲ့ကျွန်တော်တို့နဲ့ရခိုင်နဲ့ပေါင်းလိုက်အောင်တခြားတိုင်းသားနဲ့ပေါင်းလိုက်အောင်တခြားကြိုက်တဲ့လူနဲ့ထပ်ပေါင်းလိုက်အောင်20ရခိုင်တော့မကျော်ဘာလို့တိုင်းသားအလုံးက2015 2018ကြားပြတ်ပြီးတဲ့အချိန်မှာ 9% မှရှိတယ်အလုံးပေါင်းမှ 9% ဒါတော့မှဟိုဘက်ဒီဘက်တွေကရှိတယ်ဟိုဘက်လိုက်တာတော့ဒီဘက်လိုက်တာတော့ဆိုတော့အဲ့တော့ USDB ရလဲ 9% လောက်ပဲရှိတယ်ဆိုတော့ကမြင်ရတာကကျွန်တော်တို့ဒီချိန်မှာအတိုက်ခံနိုင်ငံရေးပျောက်နေတယ်ဆိုတာမြင်ရတယ်။ဒါကောင်းတဲ့အလားလာမဟုတ်ဒီမိုကရေစီတဲ့ကောင်းတဲ့အလားလာမဟုတ်ဟိုကနကျွန်တော်ဒေါက်တာပြောတဲ့ဟာကိုလည်းကျွန်တော်နည်းနည်းလေးညင်းချင်တာဟောပေါ့ကျွန်တော်20ခင်းချင်းပါလေဘယ်လိုဟောမလဲတပါတီတည်းကပဲအစိုးရဖြစ်သွားတယ်ဆိုတဲ့အခင်းချင်းကတိတ်တော့မကောင်းမြဒီမိုကရေစီအရာဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုနောက်ကိုနောက်ကျောင်းပြန်ကြည့်လိုက်ရင်တဦးတယောက်အဖွဲ့အစည်းတစ်ခုတပါတီအဲ့ဒီဟာတွေကကျွန်တော်တို့နိုင်ငံအုပ်ဆိုးခဲ့တာလွန်မိုးခဲ့တာကြာပြီကြာပြီပြီးတော့ဟိုအခု2010 2015ဒီတပါတီကပဲလွန်မိုးနေတဲ့ပုံစံဖြစ်နေလွန်မိုးတဲ့အပြင်တော့မှဒီဘက်မှာအတိုက်ခံမရှိတော့ပဲ2010မှာဆိုရင်လည်းအတိုက်ခံလို့ပြောစရာလူကိုမရှိတော့ဖြစ်နေတယ်ဟောပေါ့ဒီဘက်အခု2015ဆိုရင်လည်း USDB သူ့အတူနိုင်တာပေါ့လေ 9% တော့ပဲရှိတယ်ဟောပေါ့နိုင်ငံရေးအရစကားပြောလို့ပဲရတာတကယ်တမ်းညာအလုပ်ကလုပ်မရဘူးဟုတ်ကဲ့လွတ်တော်ထဲမှာဆိုအနိုင်ဆုံးများကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေလေးကိုဟောပေါ့ SNLD အနေနဲ့ပြင်ချင်ပါတယ်ဒါမှမဟုတ် SNLD ရဲ့မိဖက်ဖွဲ့စည်းတွေပေါင်းပြီးပြင်ချင်ပါတယ်ဆိုတော့20ရာခိုင်နှုန်းမှမရရင်အလကဟိုလေကုန်ခံပြီးတော့လေဟိုကလည်းလက်ခံမှာမဟုတ်မီဒီယာမှာအော်နေုံကလွှဲဘာမှမလုပ်နိုင်လက်တွေ့ဘောမှာလွတ်တော်ထဲမှာ20ရာခိုင်နှုန်းကြော်ဖို့အရေးကြီးတယ်ဟိုပေါ့အတိုက်ခံအင်အားစုကပေါ့လေဘယ်ဖက်ကပဲဖြစ်ဖြစ်ကျွန်တော်တို့ပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပေါ့အတိုက်ခံအင်အားစုဆိုရင်တော့အဲ့ဒီစုဖွဲ့20ရာခိုင်နှုန်းကြော်မယ်ဒါဆိုဒါမှသာလေအစိုးရကိုထိန်းချောင်းလို့ရမယ်မဟုတ်ရင်အစိုးရတော့စေတနာနဲ့လှုပ်တာပဲစေတနာဆိုတာအဲ့ဒီစေတနာကလည်းမားနိုင်တယ်တခါလေကြတော့ဟိုအမှန်နဲ့စေတနာလည်းရှိတယ်အမားပဲကိုရောက်သွားနိုင်တယ်စေတနာလည်းရှိတယ်ဒါကိုအတိုက်ခံကဘယ်လိုထိန်းချောင်းမလဲပေါ့အဲ့လိုမျိုးခင်းချင်းဆိုရင်ကျွန်တော်တို့ကပို့ပြီးတော့ဟိုသဘောကျတယ်ပေါ့ဗျာပြောရမယ်ဆိုတော့အဲ့လိုဖြစ်အောင်လဲစ조사ကြစေခြင်းနဲ့အခုပါတီတွေအတိုင်းတိုင်းပေါ်လာတယ်အဲ့ဒါကောင်းတာဒါဒီမိုကရေစီရဆိုရင်တော့ဟိုပန်းပေါင်းဆုံးပွင့်တယ်ပေါ့ဗျာဒီလိုမျိုးကတော့အင်ပလန်ကောင်းတဲ့ခင်းချင်းပါဒါပေမဲ့တခုပဲဟိုပြောချင်တာအားနဲ့ချက်လို့ပဲပြောအောင်လားဘာပဲပြောအောင်လားမသိဘူးကျွန်တော်တို့နိုင်ငံမှာပါတီတွေပေါ်လာတယ်ဒါပေမဲ့ပါတီတခုကကျွန်တော်တို့ပါတီကဒီမူဝါဒနဲ့တွားပါတယ်အလုတ္တမားနဲ့ပတ်တဲ့ကျွန်တော်တို့ကဒီလိုမူဝါဒရှိပါတယ်တောင်လူလေဓမ္မဒီမူဝါဒရှိပါတယ်မွေးစေးကဒီလိုကာနာတိုင်းကာနာတိုင်းမြေယာစတဲ့ဖြစ်အားလုံးကလည်းငိမ့်ချမ်းရေးပိုင်းဆိုင်ရာနောက်ဆုံးများငိမ့်ချမ်းရေးမပြီးသေးဘူးတေချာတယ်ဒီတစ်နှစ်နှစ်နှစ်တွဲဒါဆိုရင်ငိမ့်ချမ်းရေးနဲ့ပတ်တဲ့ရင်တော့ငါတို့ကဒီလိုမြင်ပါတယ်ဟိုအရင်တော့ကတော့ငင်းချမ်းရေးတွေပထမငင်းချမ်းတွေဒုတိယငင်းချမ်းတတိယလှုပ်လို့မရတော့ငင်းချမ်းရေးအရေးကြီးတယ်ဒါပေမဲ့ဒီလိုလုပ်မယ်အစီအစဉ်တွေပါပြောဖို့လိုတယ်ဟာအဲ့လိုပေါ့လေအဲ့လိုနဲ့ဒ
တက်ဆိုင်ရာကဏ္ဍကဏ္ဍတိုင်းမူဝါဒတွေနဲ့ကင်ဆွဲပြီးတော့ငါတို့ပါတီကတော့ဖြစ်2020မှာငါတို့အစိုးရများဖြစ်ဒီလိုလုပ်ပါမယ်ဆိုတော့ message ပေါ့လေ clear message ပေါ့တကယ်အသေးချာအဲ့လိုမျိုးလုပ်စီချင်တယ်ဒါဆိုဆက်ဆိုင်ဆိုလိုချင်တာကဒီ2018ခုနှစ်ထဲမှာဒီအစိုးရရဲ့မူဝါဒချမှတ်မှုပိုင်းဆိုင်ရာဒီမှာတချို့တွေအားနည်းနေတာလေးတွေရှိနေတယ်လို့ညာဆိုလိုချင်တာလားမသိဘူးအမူဝါဒပိုင်းဆိုင်ရာမှာကတော့ဟိုကျွန်တော်တို့မမြင်ရတဲ့ဟိုပေါ့တက်ဆိုင်ရာနယ်ပယ်တွေမှာတော့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့အခုကျွန်တော်ပြောနေတာဘာဒီပိုင်းဆိုင်ရာပါလဲဟိုအစိုးရဖြစ်သွားရင်တော့အစိုးရသူမဖြစ်မနေလှုပ်ရတဲ့လုပ်ငန်းစဉ်တွေရှိတယ်မူဝါဒတွေလည်းရှိတယ်ဝန်ကြီးဌာနတွေလည်းရှိတော့ကအဲ့ဒါသူကဒူလှုပ်တယ်ဒါပေမဲ့ပါတီကဒါကို policy ချရမှာဖြစ်တယ်တကယ်လမ်းကြောင်းပေါ့စီးပွားရေးမှာဆိုရင်ဘယ်လိုတွားမလဲပေါ့အခုမြင်ရတာဟောလေအာမြန်မာ sustainable development plan အာအဲ့လိုမျိုးတွေရှိတယ်ဆိုပေမဲ့ plan မရှိတဲ့ဒါဘယ်လို implement လုပ်မလဲဆိုတော့အတိတ်စိတ်အစီအစဉ်တွေကတွေ့မနေဘူးပေါ်မနေဘူးကြီးလိုက်ရင် implement ကောင်းတယ်ဒါပေမဲ့တကယ်လက်တွေ့မှာလုပ်မလဲပေါ့ဘယ်လိုလုပ်မလဲပေါ့ဘယ်ကနေစမယ်ဆိုတော့အမပေါ့ဘူးဟုတ်ကဲ့ဟောအဲ့လိုမျိုးတွေကစပါလေအဲ့တော့အစိုးရတရက်ကျွန်တော်အနေနဲ့ဟောပေါ့2020မှာပါတီတွေနည်းနည်းရှင်းပြိုင်ချင်းနေဆိုရင်ဒီတကယ်ကိုဟိုကာနာလိုက်ကာနာလိုက်ကိုဘယ်လိုစဉ်းစားချက်ရှိပါတယ်ဆိုတော့ဟာမျိုးတကယ့်ကိုလူထုကိုရှင်းပြနိုင်ပြီးတော့ဟိုမဲဆွယ်နိုင်တဲ့စင့်ပေါ့လေအဲ့လိုလုပ်စေချင်တယ်ဟိုဘာလို့အခု2018ပဲရှိတယ်ဘာလို့ပြောနေရလဲဆိုတော့2019တနည်းပဲရှိတယ်2020မှာလည်းသူကဟိုလာအောင်မယ်ပြီးရင်ကျွန်တော်တို့နိုင်ငံကဟိုငင်းချမ်းကိစ္စတွေဟိုအထွေထွေစီးပွားရေးကိစ္စတွေက international pressure တွေအများများတဲ့အချိန်မှာအခုကတည်းကမဆိုင်တော့တေးချတယ်နီးလာတဲ့အချိန်အီယောအီယောနဲ့သူကတော့ဟိုဒီတိုင်းမပြန်ဖြစ်သွားမယ်လို့ကျွန်တော်အနေနဲ့တော့မြင်တာပါလေဟုတ်ကဲ့ပါဆိုတော့ဒေါက်တာရမျိုးသိန်းအနေနဲ့ရောဒီလက်ရှိပြည်ထောင်စုအစိုးရရဲ့လှုပ်ဆောင်ချက်တွေပေါ့ဒါ2018ခုနှစ်အတွင်းမှာဒါအားရတာလည်းရှိတယ်အားမရတာလည်းရှိမယ်အတန်တွေဘောင်းဆောင်ထွက်ခဲ့တယ်ပြည်ထောင်စုရဲ့ဒီဟိုအစိုးရအဖွဲ့ဝန်ကြီးအပြောင်းလဲရဆက်ပြီးတော့ပေါ့ဒါအမျိုးမျိုးအတန်တွေထွက်ခဲ့တဲ့ပုံမှာဆရာဗာမြန်သုံးသက်ခြင်းလည်းဒီတနေ့လှုပ်ဆောင်ပါအဲကျွန်တော်ကတော့ခုနဒီဟိုစိုင်းကြောင်ညွဆွေးနွေးတာနဲ့ဆက်ဆက်ပြီးတော့ပေါ့လေဒီ2019ကအရေးကြီးတယ်အဲ2019မတိုင်ခင်မှာ2019ကိုဘယ်လိုသွားမလဲဆိုတာ2018ကိုသူကမှန်မှန်ကန်ကန်ပြန်ပြီးသုံးသပ်နိုင်မှုလို့တယ်နော်ပြန်သုံးသပ်ပြီးတော့ဒီမှာအားနည်းချက်တွေလိုအပ်ချက်တွေဘာတွေရှိလဲအဲ့ဒီပုံမှာပြန်ဆန်းစစ်ပြီးတော့မှ2019ကိုပြင်ဆင်မှုတင့်တယ်လို့ကျွန်တော်ကမြင်တယ်အဲ့တော့ဥပမာအားဖြင့်ပေါ့လေဒါခုနဟိုကျွန်တော်မြင်တာကတော့အစိုးရအဖွဲ့ထဲမှာကြီးမားတယ်ပေါ့လေစိန်ခေါ်မှုတရက်ဖြစ်နေတာဘာလဲဆိုတော့ကျွန်တော်ကတော့ဘူချိုးကင်မှုမြင်မာနေတဲ့ကိစ္စပဲဟုတ်အဲ့တော့တကယ်တမ်းပြောရင်ကျွန်တော်တို့သွားနေတာဒီမိုကရေစီအပြောင်းလဲကိုသွားနေတယ်ဒီမိုကရေစီကိုသွားတယ်ဆိုရင်ကျွန်တော်တို့ကဘိုးအချုပ်ကံမှုတွေကိုတက်နိုင်တဲ့လောက်ကျွန်တော်တို့ရှော့ချဖို့လိုအပ်တယ်လို့မြင်တယ်အဲ့တော့လက်ရှိအချိန်ဒီမှာဘိုးအချုပ်ကံမှုမြင်မာလေလေဒီမိုကရေစီအပြောင်းလဲကနှောင့်နှေးကြန့်ကြာလေလေလို့ကျွန်တော်ကမြင်တယ်အဲ့တော့2019အတွင်းမှာဒီကိစ္စကိုအလေးနဲ့ထားပြီးတော့စဉ်းစားဖို့လိုအပ်တယ်အစိုးရထဲမှာရောလွှတ်တော်ထဲမှာရောနောက်အာဏာရပါတီထဲမှာရောဘိုးအချုပ်ကံမှုတွေကိုဘယ်လိုဖြေလျှော့မလဲအဲ့ဒီလိုဖြေလျှော့လာနိုင်မယ်ဆိုရင်ကျွန်တော်အမြင်အားဖြင့်အပြည့်တို့လူတို့ထမ်းပို့ထားရတဲ့ဝင်တို့ဝင်ပို့ကိုလည်းအတိုင်းအတာတစ်ခုထိဖြေရောနိုင်မယ်လို့မြင်တယ်။ဟုတ်ကဲ့။ကျွန်တော်တို့2020မှာစိုးရိမ်တာကမဲပေးတဲ့လူရာဂိုင်းလုံးတိတိတသာကြဆင်းသွားမှာပဲ။အဲ့ဒီကြဆင်းသွားတာဟာဘာကြောင့်ပဲဖြစ်မလဲဆိုတော့လက်ရှိအစိုးရနဲ့အာဏာရပါတီဟာပြည်သူလူထုထမ်းပို့ထားရတဲ့ဝင်တို့ဝင်ပို့ကိုတိတိတသာဖြေရောမပေးနိုင်ဘူးဆိုရင်ဖြေရောပေးဖို့ကလည်း2019တနည်းပဲကြံတော့တယ်။အဲ့တော့ဒီအချိန်လေးဟာအင်မတန်မှနော်ကြီးမားတဲ့စိန်ခေါ်မှုတရက်လို့ကျွန်တော်ကတော့မြင်တယ်အဲ့ဒီအတွက်ကြောင့်မလို့တော့ဒီဘိုးချုပ်ကံမှုရှော့ချရေးနဲ့တော့တစ်ဖက်ကတရားဥပဒေစိုးမိုးရေးပေါ့အဲ့တော့တရားဥပဒေစိုးမိုးရေးနဲ့ဆက်ဆက်ရင်လည်းကျွန်တော်တို့ဟာဟလာအမိန့်အာဏာနဲ့အုပ်ချုပ်တဲ့စနစ်ကနေပြီးတော့တရားဥပဒေနဲ့အညီအုပ်ချုပ်တဲ့စနစ်ကိုတွားနေတာဖြစ်တဲ့အတွက်ကြောင့်မလို့အမိန့်အာဏာနဲ့အုပ်ချုပ်တဲ့ပုံစံတွေကိုကျွန်တော်တို့ဇက်တိုက်ရှော့ချဖို့လိုအပ်လိမ့်မယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်ပါဒါဆို2018တွင်မှာဒီအစိုးရရဲ့လှုပ်ဆောင်ချက်တွေကအမိန့်အာဏာနဲ့တွားနေတဲ့ဘိုးချုပ်ကံမှုများနေတယ်လို့ဆရာအဲကျွန်တော်မြင်ရတဲ့လောက်တော့2018ခုနှစ်အတွင်းမှာအစိုးရဘက်မှာရောလွှတ်တော်ဘက်မှာရောနောက်အာဏာရပါတီဘက်မှာရောဘိုးချုပ်ကံမှုကတိတိတသာမြင်မာနေတယ်။နောက်ဘလို့ဘိုးချုပ်ကံမှုမြင်မာပြီဆိုတော့ဒါဟာအမိန့်နေဟလာညွှန်ကြားချက်တွေနဲ့ကလွှမ်းမိုးနေတာသိကြတယ်။ဟုတ်ကဲ့။အဲ့တော့ဘိုးချုပ်ကံမှုမြင်မာမယ်အမိန့်နေညွှန်ကြားချက်တွေလွှမ်းမိုးနေမယ်ဆိုရင်ဒါဟာဒီမိုကရေစီကိုသွားတာမဖြစ်နိုင်ဘူး။ဟုတ်ကဲ့။အာဏာရှင်စနစ်ကိုသွားတာပဲဖြစ်နိုင်တယ်။ဟုတ်ကဲ့။ဆိုတော့ဒါဆရာဦးမြင့်ဦးအနေနဲ့ကြတော့ဒီအစိုးရရဲ့2018ထဲမှာပြည်သူကိုတိုက်ရိုက်အကျိုးပြုတဲ့လှုပ်ဆောင်ချက်တခုလောက်များဆရာမှတ်မိတာရှင်ရှင်ဆွေးနွေးပြပါဦးအရင်ဆုံးကဆရာဆိုင်းကျော်ကျွန်တော်ပြောရတာပေါ့နော်ကျွန်တော်ကတပါတီရဲ့ကြီးစိုးတာအန်ဒီရရှိတယ်ဆိုတာကျွန်တော်လက်ခံတယ်ဒါကြောင့်ကျွန်တော်က NLD နဲ့ရ
chan guna na sia ro party do di mo ta cha tai yin da party di ne su bang pi yo a pe yu mya da au chou yi bai ma do di mo guna na a phet kha ya sa yi bai ma ta tai yin da si lo nyin yi bai ma chan kaung saung yi jao ga mya u saung lai khe sin chano sin da da bo le chano ro da lu lu bai ya le chano ne naing gan yi le taim ma ti ya kha jao chano myo len tha da ga di a de ne democracy a lan do aok ma be democracy su zi de au su de ga su pi do တို့ရကူနာမှာတိဆောက်တယ်လို့လုပ်ငန်းအုပ်ချုပ်တဲ့လုပ်ငန်းတွေကိုလုတ်ပေးနိုင်နေရာတွေပေးရမှာပေါ့ဆရာ။သူတို့ ਈ ပဲသူ့တွေရတိုင်းရင်းသားကိုပဲပြန်ပေးပြီးဒါ NLD ရတိုင်းရင်းသားလို့ပြောလို့တော့မရဘူး။ရှမ်းတခြားပါတီတွေရပါတီရပါဝင်မှုတွေကိုကျွန်တော်ကလိုချင်တာပေါ့ဆရာ။ဒါမှမဟုတ်ကျွန်တော်ရဲ့ပြောဆိုချက်ကအဲ့လိုမျိုးအဲ့လိုများမလုတ်ခိုင်တိုင်ခဲ့ရင်တခြားလူတွေဝင်သွားရင်ဒီမိုကရေစီဆုံးရှုံးသွားမှာကျွန်တော်ကြောက်တယ်ပြည်သူလူထုက။ကျွန်တော်အကောင်ဆုံးအကောင်ဆုံးဆရာကမျော်လင့်တယ်လေမေးလာတဲ့ခါကျတော့ဆရာပြောသလိုပဲဘူချုပ်ကင်မှုဆိုတာကဒီပါလီမန်ကရောပါတီတွဲမှာရောနောက်ခါအခုအစိုးရရန်တရားတွေမှာအခုမှကျွန်တော်တို့ကဌာနတွေကိုလွှဲပြောင်းဖို့ထွေဥ်တွေကိုလွှဲပြောင်းဖို့လုပ်နေတာဒီနေ့ပဏိတိတွေပဲကျမ်းမာရေးဝန်ကြီးဌာနမှာခုနဒလန်နာကောင်ကနေသူတို့လှမ်းပြီးတော့ဟိုဒီအီးတွေလောက်တာတွေရှိနေပြီမသိဘဲနဲ့ဝန်ကြီးမသိဘဲအဲ့လိုမျိုးတွေပေါ့နော်အဲ့တော့ဆိုတော့ဒါမျိုးတွေကဘူချုပ်ကင်မှုဒိုဒီမှုဝင်ရောက်ဆက်ဖက်မှုတတ်မှာတော့ဘူခဲ့ဒိုဒီမှုပေါ့ခုနကတော့သူတို့ပြောတဲ့အာဏာပိုင်တစ်ခုခုဒီတယ်မကစင်ပြိုင်နှစ်ခုရှိနေတဲ့အာဏာပိုင်အဖွဲ့အစည်းတစ်ခုမှာတခုနဲ့တခုလွန်ဆွဲနေကြတာကိုကျွန်တော်ထိမ့်သိမ့်နေရတဲ့ကာလဖြစ်တယ်။နောက်ကျွန်တော်ကဆုံးရှုံးသားမှာတော့ပြည်သူလူတယောက်နေနဲ့ကျွန်တော်မလိုလားချင်ဘူး။ဒါကြောင့်လဲဒေါန်ဆန်းစုကြည်မှာတပါကျွန်တော်တို့မှာမင်းတို့သူ့အောက်ကိုဒိုတိမို့သူနဲ့ဓာန်လူကြီးသူတခြားလူတွေတော့အသိမှတ်ပြုပါ။ကျွန်တော်ဆိုတာအသိမှတ်ပြုရအခုယနေ့ပါလီမန်ထဲမှာသူပြောလို့18ယောက်ကနေပြီးတော့ဒီထဲမှာဒါတွေကိုလည်းကျွန်တော်မျှပေးနိုင်တယ်။နောက်သူတို့ဒီ18အချာနဲ့လူတွေရခိုင်ထိုးနှီးကောင်းကျွန်တော်တို့ဒီကနေ့တော့ကချင်းဒီလိုလေးပေးလာခြင်းအပြင်ကျွန်တော်ဆိုတာကလက်ရှိအထက်မှာရှိနေတဲ့လူတွေကိုကျွန်တော်နေရာပေးရမှာပေါ့။အဲ့ဒါမှအဲ့လိုပြင်ဆင်မှနောက်တစ်ခါကျွန်တော်တို့မပြိုကွဲသွားတဲ့တပါတီရဲ့ကြီးဆိုးတဲ့အနေအထားမျိုးမရနိုင်ဘူးပါတီရေထွက်လာတာလဲဒီမိုကရေစီရဲ့အသီးပွင့်ဆိုတာလက်ခံပါတယ်ဒါပေမဲ့ပြည်သူလူထုအနေနဲ့2020မှာသူပြောသလိုပဲဆိုရင်လည်းတွားပြီးစိတ်ညစ်ပြီးတော့မဲမပေးဘူးလားဒါလည်းဖြစ်နိုင်တယ်မဲပေးပြန်တော့လည်းဘလို့ပေးရမလဲဆိုတာတွေဖြစ်သွားမယ်သူတို့ကလည်းစီယုံကြီးတွေဝင်ကြမှာပေါ့နော်အဲ့လိုတွေကျွန်တော်တို့စိတ်ပူတာပေါ့ဒါပြည်သူလူတွေကျွန်တော်ဘက်ကဒါအကောင်းဆုံးဘာဖြစ်မှာလဲဆိုရင်တော့2019ကသူ့အတွက်ခွင့်ရေးပဲဆရာကြီးပြောတာကျွန်တော်ထောက်ခံတယ်ကျွန်တော်ပြုပြင်ပြောင်းလဲတွေကိုအချိန်အဟုန်နဲ့လုပ်ပြရမယ်လူလူလက်ခံတဲ့ဟာမျိုးတွေဖြစ်အောင်ကျွန်တော်တို့စီးပွားရေးတွေဟိုငနဲ့တက်လာအောင်လုပ်ရှင်တာမဟုတ်ဘူးလက်တွေအောက်ခြေမှာဖြစ်ပြနေတဲ့မီဒီယာလောကမှာဖြစ်ပြနေတဲ့ဝန်ထမ်းလောကမှာဖြစ်ပြနေတဲ့ကိစ္စတွေကိုလူလူလက်ခံနိုင်တဲ့နည်းနဲ့ဖြေရှင်းပေးနိုင်လူလူထောက်ခံမှုပြန်ရမယ်လူလူကစိတ်ပါလာမယ်ကျွန်တော်အမြင်ဆုံးကတော့အဲ့ဒါမျိုးပဲကျွန်တော်မျှော်လင့်နေပါဗျာဒါဆိုဒီဆရာတို့၃ယောက်ဆွေးနွေးသွားတဲ့အထက်မှာကျွန်တော်နည်းနည်းလေးပြန်ချုပ်ကြည့်ရရင်ဒီ2018ခုနှစ်အတွင်းမှာတော့ဒီလက်ရှိအာဏာရပါတီပေါ်မှာလူလူရဲ့ထောက်ခံမှုအတိုင်းအတာတစ်ခုကြီးကြားနေတယ်လို့မြန်ဆရာတို့ဆိုလိုချင်တာလားဗျာဆရာမင်းလည်းညွှန်ပြနေကြပြီ။ကျွန်တော်အမြင်ကတော့ဒါတော့သိကြတယ်။ဟို2015ခုနှစ်နဲ့နိုင်ရှင်ရဲ့2016မှာကြာလာတယ်။2019မှာကြာလာတယ်။2018မှာပို့ပြီးကြာလာတယ်။အဲ့တော့ဒီဇက်တိုက်ကြာနေတဲ့အနေအထားတစ်ခုကိုနော်ကြာနေပါတယ်လို့မမြင်ရင်ဘယ်တော့မှပြင်လို့မရတော့ဘူး။ဟုတ်ကဲ့။နော်အဲ့ဒီလို့မမြင်ရင်2020မှာဒီတက်ပို့ပြီးတော့ကြာဆင်းတဲ့ထောက်ခံမှုနဲ့ပတ်ပင်းတိုးရနိုင်တယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်။ဟုတ်ကဲ့။ကိုဆိုင်ကျော်ညောင်းကရောဒီတိုင်းရင်းသားဒေသတွေမှာဘာလို့ဒီမြန်မာဒီမိုကရေစီဖွဲ့ချုပ်ပါတီကတောင်မြောက်ကမ်းမြောက်နိုင်နေဆိုတာဒါတိုင်းရင်းသားတွေရဲ့မဲလဲပါလို့ဒါနိုင်တော့တိုင်းရင်းသားဒေသခံတွေမဲတွေလဲပါလို့ဒါသူတိုင်းမြူအာဏာရလာတယ်ဆိုတော့တိုင်းရင်းသားဒေသတွေမှာရောဒီပါတီပေါ်မှာဒီရုပ်ပါတီပေါ်မှာယုံကြည်မှုဘယ်လိုတိုင်းတာတွေရှိနေပြီလဲဗျ။ဒီတိုင်းရင်းသားနယ်မြေပေါ်တိုင်းရင်းသားဒေသတွေမှာတော့သူကတေးချတယ်တက်ဆိုင်ရာသူတို့လူမျိုးပါတီကိုပြေးကြလိမ့်မယ်2020ကြရင်ဟို NLD ကိုလည်းဆက်ပေးမဲ့လူကလည်းဆက်ပေးတာလည်းရှိမှာပေါ့လေဟိုဒီကြားဖြတ်မှာကအခု2018ကိုပြန်ကြည့်ရင်တော့လေကျွန်တော်တို့တချို့တိုင်းသားဒေသတွေပြန်သွားကြည့်လိုက်တော့ကချင်ဖြစ်ဖြစ်ဟောကချင်မှာရှိတဲ့ဟောမဲဆန္ဒနယ်မှာရှမ်းမှာဖြစ်ပြီဘာလဲဆိုတော့မဲပေးတဲ့အားကြတော့တယ်ဟိုဟိုဟို voter ဟိုပေါ့ voter ထားတော့ပေါ့လေဟောပေါ့လာပြီးတော့မဲပေးတာကြတော့တယ်ကြတော့တယ်ဆိုတော့ကဟိုကနဆရာယံပြောသလိုပဲဒါမနက်ကမယ်တခြားပါတီကိုလည်းမပေးချင်မပေးချင်တော့ဘာလုပ်လဲဆိုလာမပေးတော့ဆိုတော့ပုံစံမျိုးဖြစ်လာနိုင်ချင်ရှိတယ်ဗောလေအဲ့တော့နောက်တစ်ခုပို့ပြီးတော့ဖြစ်နိုင်ချင်ဟောပေါ့အခက်ခဲပြအထက်ကြုံလာနိုင်ချင်ရှိတာကဘာလဲဆိုတော့အခုဟာကလာပေးတဲ့လူကလည်းဟောပေါ့လာထဲ့တာဗောဗျာတကယ်လို့များ2019 2020လောက်မှာတခြား option တစ်ခုခုပေါ့အခြားရွေးချယ်စရာတစ်ခုများပေါ်လာဘယ်လိုလုပ်ကြအောင်လဲပေါ့ဒါအခုကဟိုရွေးချယ်ဆရာဆိုတော့အများကြီးပါဒါပေမဲ့လောက်လာရွေးချယ်ဆရာဆိုတဲ့ပုံစံဖြစ်အောင်ဒီဆောက်နိုင်တဲ့အဖွဲ့အစည်းများပေါ်လာဘာဖြစ်မလဲပေါ့အဲ့ချိန်ကျရင်စိန်ခေါ်မှုကဒီထက်ကြီးမယ်ဟုတ်ကဲ့အဲ့တော့ကဟိုပေါ့ပေါ့တော့မနေတင့်ဘောဗျာဒါပါတီတစ်ခုအနေနဲ့ဆိုတော့ငါပိုင်နေပေါ့ဒါမှမဟုတ်ရင်ဒီဟိုဘီဒူအားလုံးကငါ့ကိုထောက်ခံတယ်ဆိုတော့စဉ်းစားချက်မျိုးနဲ့ပဲဆက်သွားမယ်ဆိုရင်တော့ဒါ
ဟိုဟိုအစင်ပြီကောင်းပြီလိမ့်မယ်အချိန်တိုင်းတာတခုထိပေါ့လေဒါပေမဲ့ဒါကိုကိုရလာတဲ့ထောက်ခံမှုကိုတည်တံ့အောင် sustainable ပေါ့လေတည်တံ့အောင်လုပ်ဖို့ဆိုတော့အဲ့ဒါပို့ပြီးတော့ခက်တယ်ရအောင်လုပ်တာတဆင့်ဖြစ်တယ်ရထားတဲ့ဟာကိုရတဲ့ထက်ရအောင်လုပ်မယ်ပြီးရင်ဟိုအောက်ပြန်ပြုတ်မကျတော့အောင်ထိန်းနိုင်ဖို့ဆိုတာလည်းပို့ခက်တယ်အဲ့ဒီဟာကိုထိန်းနိုင်ဖို့လိုတယ်မဟုတ်ဘူးဆိုရင်တော့အပြိုင်ဆိုတာပြောလို့မရပါဘူးပေါ်လာမှာပဲကျွန်တော်တို့ဗမာပြည်နိုင်ငံရေးပြန်ရှိလိုက်တော့တောက်လျှောက်ပေါ်တယ်ဟုတ်တောက်လျှောက်ပေါ်တယ်အဲ့ဒီဟာကိုမကြော်နိုင်ရင်အဲ့ဒီပါတီကချဆုံးတာပဲဟုတ်ကဲ့ဒါတော့အရင်ပါတီတွေပြန်ကြည့်လိုက်လို့ရတယ်အရင်ပါတီတွေကကျွန်တော်တာစားညနေရှိခဲ့အခုထိလည်းအကြီးကြီးပဲဒါပေမဲ့ဟောဖြစ်တယ်ဗောလေအခုလက်ရှိဆိုရင်လည်းဒါဟို NLD နဲ့ USDP ဟိုဘယ်လိုခေါ်မလဲတနိုင်ငံလုံးကယုံဖွင့်ထားနိုင်လို့ကြီးတယ်လို့ပြောနေတာဟုတ်ဒါပေမဲ့အဲ့လိုမျိုးနောက်တစ်ခုပေါ်လာဘယ်လိုလုပ်မလဲဗောဒါမှမဟုတ်ဟောဟိုတနိုင်ငံလုံးမဟုတ်ရင်တော့မှဒီနိုင်ငံရဲ့တဝက်စာလောက်ရှိတဲ့နေရာတွေဒါမှမဟုတ်တုံးချိုးတချိုးလောက်ကိုပိုင်နိုင်တဲ့ဟိုအဖွဲ့စည်းတစ်ခုပေါ်လာဘယ်လိုဖြစ်မလဲဆိုတော့သူက share ခွဲရတော့မလဲဟုတ်ကဲ့အဲ့တော့ကျွန်တော်လူကြီး52တန်းဒီထက်ကဟိုဟိုမိတ်တူထုတ်ပြီးတော့လဲထပ်ပွားလို့မရအောင်အဲ့တော့မဲပေးမဲ့သူကဒီလိုဒီလူတွေပဲဆိုတော့ကဟို marketing နည်းရဆိုရင်လဲလာဖဲ့ရမှာပဲသူကဟိုဘယ်လိုခေါ်မလဲဟိုဖက်အုပ်စုကလဲဟိုဖက်မှာသူဖဲ့မဲ့လူကလဲသူကလူဖဲ့မှာပဲဒီဘက်အင်အားစုရဲ့မဲတွေကိုဖဲ့မဲ့လူကလဲဖဲ့ကြမှာပဲဒီပေးထားတဲ့ဒီမဲအရေးအတွက်ပေါ်မှာပဲဟိုကိုတာခွဲရတာဟိုရအောင်ဆွဲယူရတယ်ဆိုတော့ကအဲ့တော့ဟိုတော်တော်တော့ဂယုစိုက်ရမှမြင်ပါတယ်ဟောပေါ့ထိန်းတင်းရမှတကန့်ဒီထက်ပိုကောင်းအောင်လုပ်ရမှတကန့်ပေါ့လို့အောက်ပြုတ်ကြမတော်ရအောင်လုပ်ရမှတကန့်ဆိုတော့၃ပိုင်းရှိတယ်ကျွန်တော်မြင်တယ်ဟုတ်ကဲ့ပါဆိုတော့တော်တော်မြင်ဦးအနေနဲ့ပေါ့ဒီဆရာကအခုလက်ရှိမှာလဲစေကန်းထိုင်နေတယ်ဒီလူပေါင်းစုံနဲ့လဲဆရာထိတွေ့ဆက်ဆံနေရတယ်ဆိုတော့ဆရာကလည်းဒါဆရာဝန်တယောက်အနေနဲ့လေးစားအားကိုးပြီးတော့မှသူတို့ရင်ရင်းရဆန္ဒတွေဖွင့်ပြီးပြောခဲ့တာတွေလည်းရှေးကောင်းရှိလိမ့်မယ်ဆိုတော့အဲ့ဒီခါမှာသူတို့ပြောခဲ့တဲ့ဇကားတွေကနေပြီးတော့မှ2018ခုနှစ်အတွင်းထဲမှာကိုပဲဒီအစိုးရဘက်မှာသူတို့အားမလို့အားမရအဖြစ်ဆုံးဟာတခုပြောပါဆိုဆရာဘာပြောနိုင်လဲကျွန်တော်သက်ဆိုင်ရာဒေသမှာရှိတဲ့အမတ်တွေဟာတာဝန်မကျေဘူးလို့လူတွေကအဲ့လိုမြင်တယ်တခွန်းလည်းပြောကြည့်ဆိုရှင်ဟုတ်နော်ဒါကြောင့်ကျွန်တော်တို့ကိုယ့်ရဲ့ constituency ကိုတာဝန်ယူထားတဲ့အမတ်တွေဟာသူတို့ constitution ကဖုတ်လုတ်လိုက်တဲ့လူတွေကို represent သိမ့်မလုပ်ကြအောင်ဟုတ်ကဲ့ဒါတော့ကျွန်တော်ဒေသမှာကြားနေရတဲ့စကားပဲဟုတ်ကဲ့မြေတော်တော်များများဘယ်မျိုးနေဖြစ်ဖြစ်အဲ့လိုလေးတွေကိုယ့်ရဲ့အမတ်ကိုကိုအားမရအားလေးရှိတော့ NLD နဲ့တော်တော်ကြီးဓတိထားရမယ်အနေပါနောက်တစ်ခုကဆရာဆိုင်ပြောသွားတဲ့အထက်မှာပါတယ်เนาะဒီတိုင်းရင်းသားတွေတိုင်းရင်းသားတွေကတိုင်းရင်းသားကိုပဲမဲပေးမှာအဲ့ဒါလေကျွန်တော်တို့ဒါယုံကြည်တယ်လက်ခံတယ်ထောက်လက်ထောက်ခံတယ်ပြီး NLD တွေမှာရှိတဲ့တိုင်းရင်းသားကရင်တွေကသူ့ကိုပေးမှာပဲဆိုတော့ဒါမှမဟုတ်ကျွန်တော် NLD ခါကိုကျွန်တော်တို့အားကိုးတာတော့မှန်တယ် NLD ကတိုင်းရင်းသား policy တခုကိုတော့ချမှတ်တော့မယ်ဒီတကယ်အများဆုံးပေါ့နော်ဘာလို့ဆိုချင်းသူတို့ရဲ့ကွဲပြားသွားတာကျွန်တော်မလို့ချင်ဘူးသူတို့ရဲ့ဒန်းတူသူတို့ရဲ့လောက်ခံလည်းမဟုတ်ဘူးအဲ့လိုမျိုးကိုကျွန်တော်တို့ဖြစ်စေချင်တော့ရှမ်းတိုင်းရင်းသားလည်းကျွန်တော်တော်တော်ကိုဒီစားတာဘာပဲပြောကျွန်တော်ဒီရှမ်းအဖွဲ့တကွရခိုင်မှာရခိုင်ဒီကရခိုင်ဝဲမေးပြီးတော့အေးတက်မတော့သူတို့တက်မတော့လို့ပြောနေရခိုင်နေအများကြီးပဲနော်အဲ့လိုမျိုးလို့ပေါ့ဒါအန်ဒီရေပေါ့ကျွန်တော်ကကပြောဒါတွေမှအေးမောင်ဟန်ကိုကျွန်တော်တို့ထောင်ချရတော့အေးမောင်ကသားထပြီးတော့ရတယ်ဒါရခိုင်ဒါတိုင်းရင်းသားတွေအမြင်ကိုကျွန်တော်ပြောချင်တာအဲ့တော့တိုင်းရင်းသားတွေကတိုင်းရင်းသားကိုတော့ထောက်ခံမှာပဲသိကြတယ်အဲ့တော့ကျွန်တော်တိုင်းရင်းသားတွေနဲ့မဟာမိတ်ကောင်းကောင်းတန်းတူရည်တူမဆက်ဆန့်ခြင်းတော့ NLD ရဲ့ခုနကယော့နေတဲ့မဲတွေဆရာစိတ်ပူသူတို့เนาะလူတွေကပြောကြည့်ဆိုလို့ရှိရင်ထောက်ခံမှုကြဆင်းနေတယ်ကျွန်တော်အမြင်ကတော့မကြဆင်းလို့မြင်ကျွန်တော်ကောင်းဝင်ချင်ကြောင့်ကြည့်ပြီးပြောတာဒါပေမဲ့တိုင်းရင်းသားဒေသနဲ့ပြောရင်တော့ဆရာတို့မှန်တယ်ကျွန်တော်ဒေသမှာတော့လူတွေက NLD ကိုမျှော်လင့်စေပဲထောက်ခံမှုကြဆင်းဘူးပြောနေသူတို့ Facebook ပေါ်မှာသူတို့ရင်ဖွင့်တာနဲ့အမျိုးမျိုးရေးချလိုက်မယ်ဒါပေမဲ့အချိန်တိုင်ဒေါ်စုပဲဆိုတာသူတို့သိနေကြတယ်အဲ့ဒါဒါပေမဲ့ဒေါ်စုရဲ့အတွင်းမှာရှိတဲ့ခုနကျွန်တော်ပြောတဲ့ constituents ကိုကိုစားပြုတဲ့အမတ်တွေအကုန်လုံးကိုတော့ကျွန်တော်တို့ဘာပဲပြောတိုင်းရင်းသားမူဝါဒတွေနဲ့အကုန်လုံးသိရလူတို့နဲ့ထိတူတဲ့ဟာတွေတော့လုတ်ပေးဖို့တင့်တယ်လို့ကျွန်တော်ပြောတယ်တခွန်းနဲ့ပြောကြည့်ဆိုရင်ကျွန်တော်လူတို့ကအဲ့အမတ်တွေကိုသိပြီးတော့အားမရဘူးဟုတ်ကဲ့အစိုးရရဲ့လှုပ်ဆောင်ချက်ကိုပြောမှာဆိုရင်ဆရာအစိုးရရဲ့လှုပ်ဆောင်ချက်ကတော့ကျွန်တော်ပြောရမလားတောက်လျှောက်သွားနေတာတမရာကြီးဦးထင်ကျော်လက်ကျင်းသွားနေတယ်ကျွန်တော်မျိုးသွားနေတယ်တို့တက်မှုလေးတွေတော့တွေ့လာတယ်ဒါပေမဲ့လည်းနိုင်ငံတကာမှာတော်တော်များများပုံရိပ်တွေကြဆင်းလာတယ်ဒါကိုပြန်ဆဲနေတယ်ဒါနှစ်နှစ်တော်တော့အချိန်ပေးပါနောက်ထပ်၅နှစ်တော့အချိန်ပေးပါလို့ပြည်သူလူတယောက်တည်းကျွန်တော်မျှော်လင့်တာဒါကျွန်တော်ရေမျော်လင့်ချက်သူများတွေလည်းအများစုခင်ဗျားပြောသလိုပဲကျွန်တော်ရဲ့စိုက်ကားသမားတွေပြည်သူသမားတွေနေ့စဉ်တွေ့တယ်သူတို့ကလည်းဒီလိုချိန်ချရင်တော့ဒီလိုပဲမြင်တယ်သူတို့မြင်ထားတာဒေါ်စုလိုပဲမြင်ထားတာကိုဒါပေမဲ့ဒေါ်စုရဲ့ပါတီကပြုပြင်ပြောင်းလဲရေးအများကြီးလို့ဖို့တိုင်းသားတွေကိုအသိမှတ်ပြုဖို့ဓာတ်လူရည်လူဆက်ဆံဖို့နေရာပေးဖို့ constitution ကိုအစသူတို့နဲ့ကြိုတင်ပြီးတော့ညှိနှိုင်းထားဖို့ဒီလိုဖြစ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်တနင်္ဂနွေ2020ရွေးကောက်ပွဲဟာဒီမိုကရေစီဘက်တော်သားတွေပြန်ပြီးအနိုင်ရမယ်လို့ကျွန်တော်ယူဆတာဟုတ်ကဲ့ဆိုတော့ဆရာညမင်းသိန်းအနေနဲ့ရောဒီပြည်ထောင်စုအစိုးရပေါ့ဒါကျွန်တော်ခုနကတော့ပြည်ထောင်စုအစိုးရရဲ့လှုပ်ဆောင်ချက်တွေနဲ့ဟိုဖြစ်တဲ့ဟာလေးတွေကျွန်တော်ဆွေးနွေးသွားပြီးဆိုတော့ဒီလက်ရှိမှာတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတွေရဲ့လှုပ်ဆောင်ချက်တွေထဲမှာပေါ့
sa ne chou pi lo bo ho be tai de ta ji ne phi ne so ya ri ya che po bi be tai de ta ji ne phi ne ri ya che myan ngou ni le sia chan no bo le aku le shi di tai de ta yi ne phi ne ri ma chi lai yin chan no aku ti da da ro da man le tai de ta yi bo man le tai de ta yi ye di swan saung yi ya ro da kaung ni lo pyo lo ya de okay da ba me chan no ru khuna pyo so lo bo a ne da tui ya da ro chan no ru di phi ne a so ya ri ma no tor tor le u ဒီ NLD အစိုးရတွေအနေနဲ့စွမ်းဆောင်ရည်တော်တော်လေးကြဆင်းတာကိုတွေ့ရတယ်အဲ့တော့ခုနဆရာလေးပြောသလိုဒါဒီကိုစိုင်းကြုံကြုံလေးပြောသလိုဒီ 2020 ပေါ့လေဒီ 2018 2020ဆိုတာခဏလေးနဲ့ရောက်သွားမယ့်ကိစ္စအဲ့တော့ဒီ 2018 မှာတိုင်းသားတွေနဲ့ဘယ်လောက်ထိဟလာနွေးနွေးထွေးထွေးနီးနီးကြိုက်ကြိုက်ဆက်ဆံတယ်လေဒါကိုပြန်သုံးသပ်ရင်เนาะအင်မတန်မှအားနည်းတယ်လို့ပြောလို့ရတယ် အဲ့တော့နောက်တစ်ခုကကျွန်တော်အမြင်ကတော့အစိုးရပဲဖြစ်ဖြစ်လွတ်တော်ပဲဖြစ်ဖြစ်ဟုတ်လားနားထောင်နိုင်မှုလိုအပ်တယ်လို့မြင်တယ်ဟုတ်ကဲ့အပြည့်သူလူထုရဲ့အတန်ကိုလည်းနားထောင်မှုလိုအပ်တယ်နောက်ကိုယ့်ရဲ့လုံခြုံရေးအတန်ကိုနားထောင်မှုလိုအပ်တယ်နောက်သတင်းမီဒီယာရဲ့အတန်ကိုနားထောင်မှုလိုအပ်တယ်နောက်ရပ်ဖက်အဖွဲ့အစည်းတွေရဲ့အတန်ကိုနားထောင်မှုလိုအပ်တယ်အဲ့ဒီအတန်တွေကိုနားထောင
ာလင်းကျွန်တော်တို့မြုံမန်းနေပေါ့လေဒီဒီမိုကရေစီဖက်ဒရယ်ပြည်တော်စုဆိုတဲ့เนาะပန်းတိုင်ဟာပို့ပြီးတော့အနှစ်သာရရှိရှိအတိတ်ပဲရှိရှိနဲ့ပို့ပြီးအားကောင်းလာနိုင်တယ်လို့အဲ့လိုကျွန်တော်ကတော့သုံးသပ်ပါတယ်ဟုတ်ကဲ့ဗျာဒါဆိုဒီစံကြုံအနေနဲ့ရောဒီနိုင်ငံရေးသမားတယောက်အနေနဲ့ရောတိုင်းသားတယောက်အနေနဲ့ရောပေါ့ဒီ2018ကလှုပ်ဆောင်ဒီအစိုးရရဲ့တိုင်းသားဒေသတွေပေါ်မှာလှုပ်ဆောင်ခဲ့လှုပ်ဆောင်ချက်တွေပေါ်မှာကြည့်ပြီးတော့မှ2019မှာဆိုဘာမှန်းဖြစ်လာဖို့မျှော်လင့်လဲဗျဟောဟိုခြုံပြီးပြောရင်တော့သူကအစိုးရကဟိုတက်မတော်နဲ့ဆက်ဆံရေးတဲ့အားနဲ့လေဗျတိတ်မကောင်းနောက်ပဲ EU တွေနဲ့ဆက်ဆံရေးရလဲတိတ်ဘယ်လိုဟောနွိနွိထွိထွိနဲ့ဟိုတကယ်ကိုကုလူဆက်ဆံနေတဲ့ပုံတရားနဲ့မတွေ့ရအောင်ပေါ့လေနောက်ပဲဒီ CSO ပေါ့ဒီအရက်ဖက်လူမှုဖွဲ့စည်းတွေနဲ့ကလည်းတော်တော်ကိုကတော့ကဆက်ဖြစ်လာတဲ့ပုံစံတွေ့လာရတဲ့ CSO တွေရဲ့လှုပ်ရှားမှုတွေကိုဟိုပေါ့ပြည်တော်စုဆိုရညွန်ကြားလားမညွန်ကြားလားတော့မသိဘူးပေါ့ဗျာဒါပြည်နယ်တော်တော်များများမှာတချို့တိုင်းဒေသကြီးမှာလည်းတခုခုလှုပ်မယ်ဆိုရင်ပေးမလှုပ်တာတော့ဟိုအချက်လက်ပေါင်း20လောက်ကိုတွားပြီးတော့ဟိုအကြောင်းကြားပြီးတော့ဟိုခွင့်ပြုချက်တောင်းခါတောင်းရတာတော့ဘာလို့ဆိုတာကဟိုအရင်ဆိုရတော့မလှုပ်ပြအဲ့ဒီလှုပ်တယ်အစီအရင်ဆိုရတော့မှလွတ်ထားပြီးတဲ့ဒီအရက်ပဲလူမှုဖွဲ့စည်းကိစ္စပါလေ။နောက်ပြဒီတင်းမီဒီယာကိစ္စတင်းမီဒီယာဓမ္မတွေနဲ့ဆက်ဆံရေးမှာလည်းတော်တော်အားနည်းလာတွေ့ရတယ်။အဲ့တော့ကကျွန်တော်တို့ကဒီမိုကရေစီဆိုရဟိုဟောပေါ့ဒီမိုကရေစီဆိုရပါလေ။ဒီမိုကရေစီနိုင်ငံကိုလည်းတိဆောက်နေပါတယ်ဆိုတဲ့အချိန်မှာအရက်ဖက်လူမှုဖွဲ့စည်းတွေလို့ပြောတဲ့ Civilian Institution ကအရက်သားတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံရေးပါတီ CSO တင်းမီဒီယာအဲ့ဒီလူတွေကိုအဲ့ဒီအဖွဲ့အစည်းတွေကြီးပွားလာအောင်တိုးတက်လာအောင်စီပင်လာအောင်အားကောင်းလာအောင်မလှုပ်ဆောင်နိုင်ဘူးဆိုရင်ကျွန်တော်တို့ကဒီမိုကရေစီအလန်းဝင်းနေအောင်ပါပဲအဲ့တော့ကဟိုပြောရရင်ဒီအစိုးရကလက်ရှိအစိုးရပါလေဒီဘိုင်းမှာတော်တော်အားနည်းနေရအောင်တွေ့ရတယ်ပေါ့လေအဲ့လိုပဲပြောလို့ရပါတယ်ဆိုတော့ဟိုနောက်ဆုံးအနေနဲ့ပေါ့ဒေါက်တာရမျိုးသိန်းကိုဆွေးနွေးစေချင်တာဒီ2018ထဲမှာအစိုးရကမလှုပ်သင့်မဲနဲ့ဇွတ်တိုးပြီးလှုပ်ခဲ့တယ်ဆိုတော့တို့ရတခုခုလောက်ရှိရင်ထောက်ပြပေးပါအောင်အဲအဲ့ဒါကတော့ခုနပြောသလိုပေါ့ကျွန်တော်မြင်တလောက်ပေါ့နော်ဒါအဂရိလိုက်စားမှုတိုက်ဖြတ်ရေးနဲ့လေဆက်ဆက်တယ်ဟုတ်ကဲ့ဥပမာဒီ2018ခုနှစ်အတွင်းမှာဟလာဒီသတင်းမီဒီယာတွေမှာရောနော်လူမှုကွန်ရက်စာမျက်နှာမှာရောဒီအစိုးရအဖွဲ့တွေကပုံကူတချို့နော်လွှတ်တော်တွေကပုံကူတချို့ဒီအဂရိလိုက်စားမှုတွေရှိခဲ့တယ်ဆိုတော့နော်ဟိုပြန့်နှံ့မှုတွေဖြစ်ခဲ့တယ်ဒါမဲ့ကျွန်တော်ဆိုလိုချင်တဲ့သဘောကဒီပုံကိုယ်တွေတကယ်အဂရိလိုက်စားမှုရှိတယ်မရှိဘူးဆိုတာကိုနော်အဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကနော်ကြဲကြဲပြက်ပြက်ထိထိရောက်ရောက်လွတ်လွတ်လပ်လပ်စုံစမ်းစစ်ဆေးဖော်ထုတ်နိုင်မှုလိုအပ်တယ်အဲ့ဒီလိုဖော်ထုတ်ယုံနေမကဘူးအဲ့ဒီတွေးရှိချက်တွေနဲ့ပတ်သက်ပြီးတော့အများပြည်သူလူထုသိအောင်ထုတ်ပြန်နိုင်မှုလိုအပ်တယ်ဟုတ်ကဲ့တကယ်တမ်းပြောရင်ကျွန်တော်တို့နိုင်ငံပြည်သူလူထုနှစ်ပေါင်းများစွာထမ်းပိုးထားတဲ့ဝင်တို့ဝင်ပိုးတွေမှာဒီအဂရိလိုက်စားမှုဆိုတဲ့ဝင်တို့ဝင်ပိုးကအကြီးမားဆုံးတစ်ခုပဲအဲ့တော့တကယ်တမ်းဟလာပြည်သူလူထုရဲ့မင်းနဲ့တက်လာတဲ့ပြည်သူအစိုးရလက်ထက်မှာဒီပြည်သူလူထုထမ်းပို့ထားတဲ့ဝင်တို့ဝင်ပိုးကြီးတစ်ခုကိုရှော့ချနိုင်မှုအတွက်เนาะပွင့်လင်းမြင်သာမှုရှိတဲ့လွတ်လပ်တဲ့ခြေလှမ်းတစ်ခုကိုလှမ်းပြဖို့ကောင်းတယ်ဟုတ်ကဲ့
okay ဒါပေမဲ့ကျွန်တော်မြင်တာတော့လက်ရှိအစိုးရအနေနဲ့နော်အဂတိလိုက်စားမှုတိုက်ဖြတ်ရေးအပိုင်းမှာလေပွင့်လင်းမြင်သာမှုရှိရှိနဲ့ထိထိရောက်ရောက်ကြဲကြဲပြန့်ပြန့်ဆောင်ရွက်နိုင်မှုအပိုင်းမှာအားနည်းနေတယ်လို့မြင်တယ်နော်ကျွန်တော်တို့ကခုနပြောသလိုပေါ့ဟိုအောက်ခြေကခြင်လေးရင်လေးလောက်ကိုဖမ်းပြယုံနေမဖြစ်နိုင်ဘူးနော်ကြားကြီးတွေကိုဖမ်းပြနိုင်မှုလိုအပ်တယ်လို့မြင်တယ်နော် Tigers တွေကိုဖမ်းပြနိုင်မှုလိုအပ်တယ် Flyers တွေလောင်းနေကျွန်တော်တို့ကျေနပ်နေလို့မရဘူးနောက်ပြီးတော့ဖြစ်နိုင်ရင်စံရင်းကိုနာနာဖုတ်ဖို့လိုအပ်တယ်နော်ကိုကစံရင်းကိုနာနာမဖုတ်နိုင်ရင်ဟလာကို့ channel ကလူကိုတော့ကိုမထိန်းနိုင်ရင်တစ်ဖက် channel ကလူကိုပြောဖို့ဆိုတာပို့ပြီးခက်ခဲနိုင်တယ်လို့ကျွန်တော်ကမြင်ပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးတင်ပါတယ်ဆရာကျေးဇူးပါ